ဘရသမုဒ္ဒဝါဒီခေါ်ရကတော့သမုဒ္ဒတဖက်ကန်းလို့ဘာသာပြန်ထားတော့လဲအတကရာကျမ်းစာတွေကိုရေးတာနေစေအချင်းခံဒီဟိုကျွန်းမှာရေးတာဖြစ်တဲ့အတွက်တဖက်သဘုဒ္ဒိတ်ကျွန်းကိုပဲဘရသမုဒ္ဒဆိုပြီးဒီလိုခေါ်သုံးဆွဲပါတယ်သဘုဒ္ဒိတ်ကျွန်းမြစ်ဒီမှာတိုက်တဲ့အရင်ဆုံးစံနေတော်မူကြတဲ့မထေရကြီးမထေရကျော်ပုဂ္ဂိုလ်သူပုဂ္ဂိုလ်မော်တို့ကတော့နတ်တွေကဆောင်ယူပြီးတော့ကတ္တဗ္ဗဘုရားရှင်အားသက်ကကြပါရဲ့လို့ဒီလိုအမိန့်ရှိကြတဲ့အကြောင်းအထက်ကရဆရာတော်ကဒုတိယတဏိဋ္ဌဖွင့်ထားပါတယ်ဒီဖွင့်ကတော့ပုံပြီးနှိမ့်ချခွရလည်းရှိပါတယ်နော်ဘာကြောင့်လဲဆိုတော့ဘုရားရှင်တို့ဆံဖုံးပေးတဲ့အချိန်ခါမှာနတ်တို့ဒီမြတ်သောအဖြစ်နတ်ဩဇာကိုထည့်သွင်းပြီးလှူဒန်းလိဓမ္မတာရှိကြပါတယ်ဒီအချိန်ခါမှာဘုရားရှင်အတွက်သံဃာမဲ့ပုဂ္ဂိုလ်အခက်ခဲရှိနေပြီဆိုတာနတ်တွေကလည်းကြိုတင်ပြီးဒီကောင်သိနိုင်ပါတယ်နော်။သိနေတဲ့အတွက်ကြောင့်နတ်ဩဇာလည်းထက်ပြီးလှူဒန်းရင်းတဲ့ဘုရားရှင်အဆက်ကတည်းဆိုတဲ့အဓိပ္ပာယ်ကတော့ပိုလဲသဘောဝကျတယ်။နောက်တစ်ခုအထကရတိကာတို့ရဲ့သမ္မတ်ချက်စီကံဥပရိသတစ်ခုရှိတာကတော့ကုလအဖွင့်နှစ်မျိုးဖွင့်ခဲ့ပြီဆိုရင်တော့နောက်ဖွင့်တဲ့အဖွင့်ကိုအနှစ်သာရအဖြစ်မှတ်သားပါဆိုတဲ့ဒီလိုသမ္မတ်ချက်ရှိနော်။ကုလနတ်တွေကဆောင်ယူပြီးတော့အချက်ကပါတယ်ဆိုတော့ဒီဝါဒကိုဒုတိယနောက်ထပ်ပြီးတော့ဖွင့်ဆိုထားတဲ့အတွက်ကြောင့်နောက်ဝါဒကိုပို့ပြီးတော့အနှစ်သာရအဖြစ်မှတ်သားတင်နေနော်ကဲစဉ်းစားကြည့်စမ်းနော်ဘုရားရှင်သုံးလောကထိုတက်ဘုရားရှင်တဦးရဲ့ချီးမြှောက်မှုကိုခံရတဲ့အတွက်ဂတိကာရဩဒိန္ဒေကြီးရဲ့တန်တမလာခွေတိုင်တိုင်ပိဋိသောမနတဥဆောင်နေတဲ့ကုသိုလ်တရားတွေစတဲ့ဖြစ်နေနော်စဉ်းစားလိုက်တိုင်းဖြစ်နေတယ်တတိယတိုင်းဖြစ်နေတယ်မိဘနှစ်ပါးတန်တန်းမှာခုနှစ်တိုင်တိုင်ပိဋိသောမနတဥဆောင်နေတဲ့ကုသိုလ်တရားတွေတတိယတိုင်းစဉ်းစားလိုက်တိုင်းဖြစ်ပေါ်နေတယ်ကုသိုလ်စိတ်တွေဘလို့အများမဆိုရကြည့်နော်နောက်တစ်ခုဘုရားဆက်ဟောပြန်တယ်ဧကမိတဟံမဟာရသတမယတတ္ထေဝဝေကလင်္ကေနာမကမ္မတိကမေဝိဟာရမိမဟာရဇာတကားတော်ကြည်ကြည်မင်းကြီးဧကမိတံဟံငါဖြာတိဧကံသမယံအခတာဘာ၌တထေဝဝေကလင်္ကေနာမကာမဏိကမေထိုဝေကလင်္ကအမည်ရှိတဲ့ယောနီကောင်းကြီး၌ဝိဟာရမိတရင်သောစနစ်တော်မူခဲ့ဘုဖေဤတချိန်ငါဖျားဒီဝေကလင်္ကယောကြီးမှာပဲတရင်သောနေထိုင်ခဲ့ဘူးတယ်နော်အထခောမဟာရဇာပုဗ္ဗနာသမယံဤဝတ္တတဝပတ္တစီရမာဒာယယေနဂတိကာရတကုမကာရတမာတာပိတရောတေနုပတင်္ဂမေမဟာရဇန်တကာရောကိကိမင်းကြီးအထခောထောခ၌ဟံဃဖျားတိဥပ္ပန္နသမယနန္ဒအခ၌နိဝသတဝသွင်မင်ကိုပြင်ဝတ်တော်မူ၍ပတ္တစီဝရံတပိတင်္ဂံကိုအထာယယူဆောင်တော်မူ၍ယေနအချင်းအယတ်၌ဂတိကာရတကုမကာရတဂတိကာရဩဒိတေဤမာတာပိတရောမိဘနှစ်ပါးတို့သည်တန်တိရှိကြလေကိုဤဧနထောဂတိကာရဩဒိန္ဒေဤမိဘနှစ်ပါးရှိရာအယတ်တော်ဥပတင်္ဂမိန်အနိအစချင်းကခဲ့လေပြီဂတိကာရဩဒိန္ဒေကြီးမိဘနှစ်ပါးရှိတဲ့နေရာရောက်ကြွတော်မူပြီဥပတင်္ဂမိန်တဝဂတိကာရတကုမကာရတမာတာပိတောဣဒ္ဓတောဇံဥပတင်္ဂမိန်တဝအနိအစချင်းကပြီးပြီဂတိကာရတကုမကာရတဂတိကာရဩဒိန္ဒေဤမာတာပိတရောမိဘနှောတော်ကိုဣဒံဝဆနဤစကားကိုဩဇမိတ်ဆိုတော်မူခဲ့ဘူးလေပြီ။ငါဖျက်မိတ်ခဲ့ပြီနော်။ဤစကားလေးမိတ်ဆိုခဲ့ဘူးတယ်။ဘာစကားလဲ။ဟန္တကောတုကောအယံဘကောကတောတိ။ဟန္တယခုခါနဲ့အယံဘကောဤဘကဝတိကောနုခောကတောအဘယရတ်တို့သွားရှိသွား၍နေပါသည်။ဘကဝဘယရတ်သွားနေတယ်လို့ထပ်ပြီးငါဖျက်ဤစကားလေးမိတ်ခဲ့တယ်။နိခန္တောခောတိပန္တိဥပဒေကောအန္တကလောဘိယကုမတံကိတဝါပရိယောဂသူပံကိတဝါပရိဘုံသာတိပန္တိမြတ်စွာဘုရားတေအရှင်ဘုရား၏ဥပဒေကောအလိုအကျွဲဥပဒကတရားကတိနိခန္တောခောတောသို့ထွက်ခွာ၍သွားခဲ့ပါလိမ့်မည်အန္တကလောဘိယချင်းတော်အတွင်မှကုမတံမယောမုတ်ကောကိတဝါကံယူကိတဝါယူဆောင်တော်မူ၍ပရိယောဂဟိဩတေမသူပန်းဟိလျာကိုကိတွာယူတော်မူ၍ပရိဘုံသာဖုံးပြသုံးဆောင်တော်မူပါဣတိဤသို့အဟံသို့တယောက်ထားကြလေကုန်မည်အရင်တစ်ပတ်ကလိုပဲနော်ဂတိကာရဩဒိန္ဒေကြီးကနန္ဒေစောစောထပြီးချက်ပြုတ်ချက်ပြုတ်ပြီးတဲ့အချိန်ခါမှာကတ္တဗ္ဗဘုရားရှင်နှင့်မြတ်တယုံမယောမုတ်နေကိုစီစဉ်
ဒီနေ့ကိုစီစဉ်ခမန့်ကြည့်ရတာကတော့အခုကလည်းဘူဒီပုံစံမျိုးဖြစ်ကောင်းဖြစ်မလားလို့ခမန့်ရတယ်ဟင်းနဲ့စားတဲ့ပုံစံကိုနော်အဲ့တော့အဲ့ဒီသောက်ဖွယ်သောက်ဖွယ်တွေကိုဘုရားရှင်အတွက်မြတ်တာအောင်စီမံခန့်ခွဲပြီးတဲ့အချိန်ခါကြတော့မှမိဘနှစ်ပါးကိုကျွေးမွေးတယ်ကျင်းကြံနေတာကိုမိမိလည်းစားပြီးတော့တော်ထောက်ကသွားခြင်းဖြစ်တယ်နော်အဲ့ဒီလိုထွက်ခွာသွားတဲ့အခါမှာမိဘနှစ်ပါးကိုကတ္တဗမြတ်စွာဘုရားကြွလန်းရင်ဘုရားရှင်အတွက်အသက်ပြင်ဆင်ထားကြောင်းကိုလည်းအချက်ပေးသွားပါတယ်နော်။တော့ရေသုံးဆောင်ရေတိသတိထားတဲ့သဘိတ်ကြီးလေးချထားပေးတယ်။အဲဒီလိုကြကြနနပြင်ဆင်ထားတဲ့အကြောင်းကိုမိဘနှစ်ပါးကိုအတိပေးထားပြီးဖြစ်တဲ့အတွက်မိဘနှစ်ပါးကလည်းကတ္တဗမြတ်စွာဘုရားကြွလာတော်မူတဲ့အချိန်ခါမှာရှင်းောင်းနဲ့ကလည်းမရောမှုနေကိုယူရဲ့ရှင်းအိုးထဲမှာရှင်းလျာကိုယူပြီးဖုံးပြီးသုံးဆောင်တော်မူပါမြတ်စွာဘုရားဆိုပြီးတော့တယောက်ထားကြအထခွာဟံမာရဇကလောဘိယကုမတံကိတဝပရိယောကသူပံကိတဝပရိပုံစိတဝဥထာတနာပကမိမဟာရဇတကတော်ကြည့်ကြည့်မင်းကြီးအထခွာထောခနဲ့အဟံငါဖျားသည်ကလောဘိယချင်းတော်အတွင်းမှကုမတံမယောမုံကိုဂိဟိတဝယူ၍ပရိယောကဟင်းအိုးထဲမှသူပံဟင်းလျာကိုဖြစ်တဝယူတော်မူ၍ပရိပုံစိတဝဖုံးဖေသုံးဆောင်တော်မူပြီးဝေအာတနာနေရာမှဥထာယထ၍ပကမိဖက်ခွာကြွတော်တော်မူခဲ့ဘူးလေပြီအဖျားရှင်ကိုရတိုင်းရှင်းအောင်တဲ့ကဒီမယောမုံဒီကိုယူရှင်းအိုးတဲ့မှာရှင်းလျာဒီကိုယူဆောင်တော်မူပြီးတော့ကိုယ်တိုင်ဖုံးပေးပြီးတော့မှနေရာကထထပြီးကြွသွားတော်မူခဲ့ဘူးပါလေဒီကြောင့်ကြီးပြန်ပြောလို့နော်အဒါကောမဟာရဇာဂတိကတော်ကုံဘကတော်ယေနာမတပြီးတော့တင်ဓုပသင်္ကမိဥပသင်္ကမိတော်မတပြီးတော့ဣဒ္ဓဒောဇာဂတိကတော်ဥရင်တကြီးကတော့ကပြန်လာတော့မိဘနှစ်ပါးတန်းချင်းကပြီးတော့မေးတယ်ကောကလောပိယကုမသံဃိတဝပရိယောကသူပံဃိတဝပရိပုံစိတဝဥထာဏနာပက္ခံတော်တိကောအဘေသူသည်ကလောဘိယချင်းတော်အတွင်မှကုမန္တမယောမုံကိုဖြစ်တော်ယူ၍ပရိယောကဟင်းအိုအတွင်မှသူပန်ဟင်းလျာကိုဖြစ်တော်ယူ၍ပရိပုံစိတဝဖုံးပေသုံးဆောင်ပြီ၍အာတနာနိယမဥထာယထ၍ပက္ကံတော်ဖက်ခွာတော်ကြွတော်တော်မူခဲ့ပါသည်ဤတိဤသောဩဇာမင်းမြန်ခဲ့လေပြီချင်းတော်အတွင်မှမယောမုံညကိုယူပြီးတော့ဟင်းအိုအတွင်မှဟင်းလျာတည်းယူပြီးဘယ်ပုဂ္ဂိုလ်ဖုံးပေသုံးဆောင်သွားသလဲမိကြီးနော်ကန္တဘောတန္တဘဂဝါအရဟံတမံတံဗုဒ္ဓောကလောဘိယကုမတံခေတဝပရိယောကသူပံခေတဝပရိဘုံစေတဝဥထာတနာပက္ခံတော်တန္တချင်တာအရဟံတမံတံဗုဒ္ဓောအရဟံကုန်ရှင်တမံတံဗုဒ္ဓကုန်ရှင်ဖြစ်တော်မူသောကန္တဘောဘဂဝါကန္တဘရှင်တော်မြတ်ဖျားသည့်ကလောဘိယချင်းတော်အတွင်မှကုမတံမယောကမုံကောခေတဝယူတော်မူ၍ပရိယောကဟင်းအိုအတွင်မှသူပံဟင်းလျာကောခေတဝယူဆောင်တော်မူ၍ပရိဘုံစိတဝဖုံးပေသုံးဆောင်တော်မူပြီးအာတနာနိယမဥထာယထရွေပက္ကံတော်ဖက်ခွာကြွတော်တော်မူခဲ့ဘူးလေပြီပက္ကံတော်ဖက်ခွာကြွတော်တော်မူခဲ့လေပြီဣတိဤသောအဟံတို့ပြောဆိုကြလေကုန်ပြီမိဘနှစ်ပါးကလည်းနော်ခြေသာအရဟံကုန်ရှင်သမ္မတံဗုဒ္ဓကုန်ရှင်ဖြစ်တော်မူတဲ့ကတ္တဗရှင်တော်များဖျားကိုယ်တိုင်ရှင်တော်အတွင်မှမယောမုံညီကိုယူ၍ဟင်းအိုအတွင်မှဟင်းရာဒီကိုယူပြီးတော့ဖုံးပေသုံးဆောင်ပြီးနေရာမှထပြီးကြွတော်မူပါれပြန်ပြီးတော့ပြောလိုက်နော်အထာကောမဟာရဇဂတိကရတကုံဘကရတဣဒ္ဒတောဟောတိမဟာရဇတကရောကိကိမင်းကြီးအထာကောထောက၌ဂတိကရတကုံဘကရတဂတိကရဩရိန္ဒယေတန္တ၌ဧတံဧသောပရိဝိတကောဤသောသောစိတ်အကြံစီသည့်ဟောတိဖြစ်ပေါ်ခဲ့လေပြီမေင္ကအဝတ္တစင်စင်ဧကံအဖြင့်လာဘလတ်တုတာတိမင်္ဂတိဝတ္တစင်စင်ဧကံအမန်အဖြင့်သူလတံကောင်းစွာရအပ်ပါပြေစွာယတမေအကျင်ကအကတ္တဘောဘဂဝါအရဟံတမန်တဘုဒ္ဓအရဟံကုန်ရှင်တမန်တဘုဒ္ဓကုန်ရှင်ဖြစ်တော်မူသောကတ္တဗာရှင်တော်များဖြစ်သည့်ဧဝံဤသောလျှင်အဘိဝိသေဝိသထောအလွန်အကျွမ်းဝင်တော်မူပါပေ၏ငါအဘမှာကတ္တဗာအမြတ်စွာဖျားအရဟံကုန်ရှင်တမန်တဘုဒ္ဓကုန်ရှင်ဖြစ်တော်မူတဲ့တလောကလုံးမှာအသာဆုံးအမြတ်ဆုံးဖြစ်တော်မူတဲ့ကတ္တဗာရှင်တော်များဖြစ်သည့်ဤမြတ်အထိခြေကျွမ်းဝင်တော်မူပါပြီလေဒီလိုခြေကျွမ်းဝင်တဲ့ငါဘဝတက်ခုရရှိခြင်းနဲ့ငါဒီအရာအမတန်တော်တယ်ငါဒီဒီဘဝကိုကောင်းစွာရအပ်ပါပြီလေဆိုပြီးတော့သိပြီးတော့ဝင်သားတယ်နော်အထာကောမဟာရဇဂတိကရံကုမ္မကရံအတ္တမတပိတိဒုက္ခနာဝိဇဟတိတတ္တနာမတပိတုနာမဟာရဇတကရောကိကိမင်းကြီးအထာကောဒုက္ခနဲ့ဂတိကရံကုမ္မကရံဂတိကရဥဒိန္ဒေကြီးကိုအတ္တမတန်လာခွဲကာလပလုံးပိတိဒုက္ခနှစ်သက်ဝမ်းမြောက်ခြင်းပိတိတရားသိချမ်းသာခြင်းဒုက္ခတရားနှစ်ပါးတိနဝိဇဟတိဆုံးခွာ၍မတော်ဖေမတ္တဟံခုနှစ်ရတ္တကာလပါလုံးမတ္တပိတုနမိဘနှစ်ပါးတို့အားပိတိဒုက္ခနှစ်သက်ဝမ်းမြောက်ခြင်းပိတိတရားသိချမ်းသာခြင်းဒုက္ခတရားနှစ်ပါးတိနဝိဇဟတိဆုံးခွာ၍မတော်ဖေ
ခုနှစ်ရက်ပါလုံးပေါ့နော်မိဘနှစ်ပါးမှာမန္တမကတ္တဗမြတ်စွာဘုရားတို့ဘုတလောက်ချစ်ကြွဝင်တော်မူပါပြီတဲ့ဆိုပြီးတော့ပြန်ပြီးတော့စဉ်းစားလိုက်တဲ့နှစ်တဲ့ဝမ်းမြောက်ခြင်းပီတိတရားစိတ်ချမ်းသာခြင်းဒုက္ခတရားနှစ်ပါးခုနှစ်တိုင်းလည်းဖြစ်နေတယ်နော်ဂတိကာရဥဒင်တန်ကြီးရဲ့တန်တန်မှာတော့လာခွဲကာလပတ်လုံးဖြစ်နေတယ်ကောင်းမှုကုသိုလ်တစ်ခုပြုကြပြီဆိုကြစို့နော်အကျိုးပေးတဲ့အကျိုးပေးတာရေကုန်ရအဖြစ်အဲ့ဒီအပရစေရဏခေါ်တဲ့စေရဏဒီသိအကောင်းပြီးကုလဇက်တိုက်ဖြစ်ပြီးဆိုရင်အကျိုးပေးတသမဗတိသောတတ်တယ်။တချို့အကျိုးပေးတဲ့အချိန်အခါမှာငရေစင်မှချမ်းသာတဲ့အလေအလတ်ကြတော့ဆင်းရဲသွားတယ်။ကြီးတော့ဆင်းရဲသွားတယ်ဒီလိုပုံစံလေးရှိကြ။ငရေစင်မှဆင်းရဲတဲ့အလေအလတ်ပဲရောက်တော့ချမ်းသာလာတယ်ကြီးတော့လည်းဆင်းရဲသွားတယ်ဒီလိုပုံစံလေးရှိကြတယ်။ငရေစင်မှဆင်းရဲတဲ့အလဲလပန်းရောက်တော့လဲဆင်းရဲတယ်ကြီးမှချမ်းသာတယ်ဒီလိုပုံစံတွေလည်းရှိကြတယ်စတဲ့ချင်းပေါ့လေအနိုင်အမြင်မတူညီကြဘူးဘဝတစ်ခုမှာအစအဆုံးတောက်လျှောက်ကြီးမှချမ်းသာတယ်ဆိုတာကတော့ရေပုံရအဖြစ်အပရစေရဏသိအကောင်းပြီဆိုရင်တော့ဇက်တဲ့အကျိုးပေးတတ်တဲ့သဘောရှိတယ်ဒါကြောင့်မိမိတို့ကောင်းမှုကုသိုလ်တစ်ခုပြုလို့အကျိုးတရားတစ်ခုကိုလွန်လန်းတောင့်တတဲ့စိတ်ဓာတ်ရှိခဲ့ရင်ပေါ့နော်ရှိခဲ့ရင်လို့သာဆိုရပါတောင့်တရမယ်လို့မဆိုလိုပါဘူးနော်အကျိုးတရားတစ်ခုကိုမျှော်လင့်တောင်းတတဲ့စိတ်ဓာတ်ရှိခဲ့ရင်တော့အပရစေရဏအကောင်းဖို့တော့သိလို့တယ်သို့သောဂတိကာရဥဒိနေကြီးကတော့ဒီလိုအကျိုးတရားတွေမျှော်လင့်မှုမရှိပါဘူးဒီအကျိုးတရားတွေကိုတွဲတန်တက်မဲ့နေတဲ့ကာမရာဂတဏှာကိုသူကပယ်တတ်ထားပြီးဖြစ်နေတယ်နော်ဒါပေမဲ့လည်းကောင်းမှုကုသိုလ်တစ်ခုပြုလိုက်ပြီးဆိုလို့ရှိရင်ဒီလောက်အထိဝမ်းမြောက်နေတယ်ဆိုရင်တော့ဒီလိုကောင်းမှုကုသိုလ်မျိုးတွေဒီမပြုတတ်ဘူးလားသိပြုတတ်တယ်သိပြုတတ်တယ်နော်နောက်တစ်ခုဘုရားကတ္တဗမြတ်စွာဘုရားကဆက်ဟောတယ်ဂတိကာရဩရိန္ဒေကြီးရဲ့အတန်ဆုံးအမြတ်ဆုံးဥပ္ပထကအလုအကျွေးဒယကကြီးတူဖြစ်ပုံနဲ့ပတ်သက်လို့ဆက်ဟောတာနော်ဧကမိဒဟံမဟာရာဇတမယံတတိဝဝေကလင်ကြီးနာမကာမနိဂမေဝိဟရာမိမဟာရာဇတကတော်ကြီးမြင့်ကြီးအဟံကဘုရားဒီဧကံတမယံအခါတပါး၌တတိဝဝေကလင်ကြီးနာမကာမအနိကမေထောဝေကလင်ကအမိရတဲ့ရွာဤကောင်းကြီး၌ပင်လျင်ဝိဟရာမိသတင်းတော်နေထိုင်တော်မူခဲ့ဘူးလေပြီ။ငါပြန်နေခဲ့ဘူးတဲ့ဒီချင်းကဒိနခောပဏ္ဏတမေနာကုတိဩဟောတတိဒိနခောပဏ္ဏတမေနာထောခာ၌ကကုတိငါပြန်ရှင်ရဲ့ကန္တကုတိကြောင့်တော်သည်ဩဟောတတိမောဆွဆွ၍နေခဲ့လေပြီ။ထိုချင်းခါမှာကတ္တဗမြတ်စွာဘုရားသတင်းတော်မူရာဖြစ်တဲ့ကန္တကုတိကြောင့်တော်ကြီးကမိုးယိုနေတယ်နော်။မိုးရွာနေတဲ့အချိန်ကကြတော့ဘာဖြစ်လဲအထကဟမဟာရာဇဘိက္ခုအမန္တေသိမဟာရာဇတကရောကိကိမင်းကြီးအထကဒုက္ခနဲ့အင်္ဂံပြတိဘိက္ခုရတော်တော်ကိုအမန္တေသိမင်ကြတော်မူခဲ့ဘူးလေပြီငါဖျားယဟန်ဒီကိုအမိတ်ရှိလေဘယ်လိုအမိတ်ရှိလဲကိစ္စတဘိက္ခဝေဂတိကာရတကုမကာရတနိဝေသနေတိနံသာနာထာတိဘိက္ခဝေခြေတယံတို့ကိစ္စတသွားကြကုန်လောဂတိကာရတကုမကာရတဂတိကာရဩဒိန္ဒကြီးဤနိဝေသနေနေအိနှက်တိနံမြတ်ကိုသာနာထတိကြကုန်လောဒါကတော့ဦးဇင်းတို့ဝီနီးရဲ့အပ်တဲ့ဟောဟာရဓမျိုးပေါ့နော်။သွားယူချေသွားဝဲချေသွားတောင်းချေစသည်ဖြင့်ဒီပုံစံတွေကတော့နည်းနည်းလေးညိုင်းတဲ့သဘောရှိတော့ဝီနီးမှာတော့အရင်ကြည့်ကြည့်နဲ့နော်။ကဲမြက်ကိုသွားတိကြဆိုတော့ဒီညမှာမြက်ကတော့ဘာကိုဆလိုတယ်လို့မြင်တော့မြက်အမိုးကိုပြောတာပါပဲ။မြက်အမိုးဆိုတာကဦးဇင်းတို့တက်ခဲတို့အခုဒီနေ့တို့တက်နေဖြင့်ဒီလိုအင်းကိုမိုးနေတဲ့တောင်ထမ်းတို့စတဲ့ဒီလိုပစ္စည်းတွေကိုမြက်အမိုးလို့ခေါ်ပါတယ်နော်မြက်စင်းထဲမှာဝင်နေပြင်းကျန်တဲ့မိုးရာရှိတဲ့အင်္ဂရိနဲ့မိုးရာရှိတဲ့တန့်တဲ့ဖြင့်အမိုးအမျိုးမျိုးရှိတဲ့အ낵ကအဲ့ဒီဖက်တို့တောင်ထန်းတို့ဖက်တို့လက်ငယ်တို့ဓဏိတို့တန့်တဲ့ဖြင့်ဒီလိုအမိုးမျိုးကိုတော့မြက်အမိုးဆိုပြီးဒီလိုခေါ်ပါတယ်အဲ့ဒီမြက်အမိုးကိုသွားပြီးသိကြပါဆိုပြီးတော့ဒီလိုအမိတ်ရှိတယ်အမိတ်ရှိလိုက်တဲ့အချိန်ခါမှာဘာပြောလို့ရလဲလို့မေးတော့ဘုရားရှင်ရဲ့ကန္တကုရီကြောင့်တော့ကမိုးဆွဆွနေတဲ့အတွက်မိုးပေါ်ရအတွက်မြက်အမိုးသွားယူကြည်လို့ခိုင်းတာပါပဲဒါကဒါပေမဲ့လို့ဝီနိဘိရဲ့အယဇာနာထတိကြကုန်လို့လို့ဒီလိုခိုင်းလိုက်တယ်နော်အဲ့ဒီခါမှာအေဟောတေမဟာရာဇတေဖြစ်ကုမံဣဒ္ဓတောဆုံးမဟာရာဇတကားတော်ဂင်ဂီမင်းကြီးအေဟောဤသို့ဟုတ်တေငါဘုရားရှင်ကမိန်ကြတော်မူခဲ့သည်ရှိတော်တေဖြစ်ကုထိုရန်တော်တို့ကမင်္ဂဖျားကိုဣဒံဝဆနံဣဒံကာကိုအောဆုံးပြန်လျွေလျှောက်ထားကြလေကုန်ပြီ။မင်္ဂဖျားကိုဒီဟန်ကြီးကငါခိုင်းစီလိုက်တဲ့အခါမှာပြန်ပြီးတော့တပန်လျှောက်ထားကြတယ်။ဘယ်လိုလဲ။နတ္ထိကောပန္တိဂတိကရတကုမကရတနိဝေတနေတိနအဋ္ဌိသာခောတအဝတနေတိနိသရဏံတိ
ဟန်ဒီမြတ်စွာဘုရားဂတိကာရတကုမကာရတဂတိကာရဩဒိန္ဒကြီးဤအဝေဒနာနေအင်းကိုဂတိကာရတကုမကာရတဂတိကာရဩဒိန္ဒကြီးအဝေဒနာနေအင်း၌တိနိသရဏမြတ်မောတိတာအဋ္ဌိစာခေါ်ရှိပါ၏ဟန်ဒီမြတ်စွာဘုရားဂတိကာရတကုမကာရတဂတိကာရဩဒိန္ဒယနိဝေဒရေနေအင်း၌တိနံမြတ်တိနတ်တိမရှိပါဂတိကာရတကုမကာရတဂတိကာရဩဒိန္ဒယနိဝေဒရေနေအင်း၌အထာခောတကယ်စစ်စစ်အပြင်းတော်ကဂတိကာရတဂုံမကာရတဂတိကာရဩရိဒယအာဝတနေနေအိနှက်တိနိသရဏမြတ်အမောတိတာလင်းအဋ္ဌိစာရှိပါ၏မြတ်စွာဘုရားဂတိကာရဩရိဒယကြီးရဲ့အိမ်မှာမြတ်တယ်တော့မရှိဘူးဒါပေမဲ့သူ့အိမ်ကိုမိုးထားတဲ့မြတ်အမိုးတော်ရှိပါတယ်မြတ်စွာဘုရားဆိုပြီးတော့ပြန်လျောက်ထားကြတယ်အဲ့ဒီချိန်ကမှကသဗ္ဗမြတ်စွာဘုရားကဘာမင်းရှိလဲသစ္စတဘိခဝေဂတိကာရတဂုံမကာရတအဝေဒနာဥဋ္ဌိနကရောထဘိက္ခဝေခြေတယံတို့ကိစ္ဆတသွားကြဖြစ်ကုန်တော့ဂတိကာရတကုမကာရတဂတိကာရဩရိန္ဒယအာဝေဒနာနေအင်ကိုဥတ္တိနံမျက်မိုးမရှိသည်ကိုကရောထပြုကြကုန်တော့ဣတိဟိတောမိန်တော်မူ၏ကဲခြေတယံတို့သွားကြတော့ဂတိကာရဩရိန္ဒကြီးရဲ့အင်ကိုမျက်အမိုးမရှိအောင်ပြုလုပ်ပါဘာပြောရလဲဂတိကာရဩရိန္ဒကြီးရဲ့အင်ကိုမိုးထားတဲ့မျက်အမိုးတွေကိုတော့ပြီးခွာယူကြလို့ဒီလိုခိုင်းလိုက်တာပဲပစ္စည်းလေးပါဒါယကလည်းဖြစ်ပါတယ်အလုံးကျဥပဒကဒါယကကြီးလည်းဖြစ်ပါတယ်နော်ဘာဖြစ်လို့ဒီလိုဘုရားကခိုင်းရတယ်လို့မင်းရင်တော့ဘုရားရှင်ကချိမြောက်ခြင်းလို့ချိမြောက်ခြင်းနော်ကဲအဲဒီလိုခိုင်းစီလိုက်တဲ့အချိန်ခါမှာဘာဖြစ်လဲအထာခောတိမာရသဘိက္ခုဂတိကာရတကုမ္မကာရတအဝေဒနာဥဒိနအမကန္တုဘိက္ခဝေခြေတယံတို့အထာခောတို့ခါ၌ဣမိကုထောယံတောတုသင်္ကတိကာရတကုမ္မကာရတဂတိကာရဩဒိန္ဒဤအဝေဒနာနေအင်းကိုဩဒိနံမြေအမိုးမရှိသည်ကိုအကန့်သူပြုတော်မူကြလေကုန်ပြီမြေအမိုးမရှိအောင်ပြုတယ်ဆိုတာကတော့ဂတိကာရဩဒိန္ဒကြီးရဲ့အင်းကိုမိုးထားတဲ့မြေအမိုးတွေကိုခွာပြီးတော့ယူကြတယ်နော်ခုနေတကကြီးတွေခွန်ကြီးကမြေတကကြီးတွေအင်းမိုးထားတဲ့အမိုးလာခွာယူရင်ဘယ်နဲ့နေလဲဟမ်ဒါကတရားချင်းကွာဆောက်ဖို့ဟုတ်တယ်ခွန်လားဒီဘုန်းကြီးတွေတက်ခဲ့တဲ့ဘုန်းကြီးတွေပဲနည်းနည်းလေးတော့အကြောင်းပြလိုက်အောင်မှာပဲရှင်းနေဟုတ်တယ်ခွန်လားဖြစ်ချင်းဖြစ်မလားဟုတ်လားဖြစ်လာနိုင်တယ်ဒီနေရာမှာဒီနော်သူတို့ရဲ့သိနေချိန်ထားလေးပေါ့နော်ဒီဟန်ဒီကအဲ့ဒီလိုခွာယူလိုက်တဲ့အခါမှာအထာကောမဟာရဇာဂတိကာရတကုမ္မကာရတမာတာပိတောတေပိကုဧတတောဆုံးမဟာရဇာတကရောကိကိမင်းကြီးအထာကောဒုက္ခ၌ဂတိကာရတဂုံမကာရတဂတိကာရဩရိန္ဒယမာတာပိရောမိဘတပ္ပတို့ကတေပိခုထိုယဟန္တတို့ကိုဣဒံဝဇနံဤစကားကိုဩဆုံးလျောက်ထားခဲ့ကြလေကုန်၏ဂတိကာရဩရိန္ဒကြီးအမိဘနှစ်ပါးတို့ကညအမိုးတွေကိုခွာယူနေတဲ့ဒီယန္တတွေကိုလျောက်ထားတယ်ဂေအာဝေဒနဥဋ္ဌိနံကရွန်တိအာဝေဒနနေကိုဥဋ္ဌိနံမြေအမိုးမရှိအောင်ဂေအဘဲသူတို့သည်ကရွန်တိပြုလုပ်၍နေကြပါကုန်သနည်းဒီနေအင်းကိုမြေအမိုးတွေမရှိတော့တော့မြေအမိုးတွေကိုခွာယူနေတာဘယ်လိုပုဂ္ဂိုလ်တွေလဲလို့မေးကြည့်နော်ဘယ်ပုဂ္ဂိုလ်တွေလို့မေးလိုက်တဲ့အခါဘိက္ခုပဂိဏီပဂိဏီညမှာဘိက္ခုယဟန်တော်တို့ပါတီခမ်းမှန်းကြည့်ရတယ်ကတော့ဒကာကြီးကတော့ခက်အေးနဲ့တူတယ်နော်ဒကမာကြီးကမနေနိုင်တော့မေးတယ်နဲ့တူပါတယ်နော်အဲဒါဘိက္ခုပဂိဏီညမှာယဟန်နေမြေအမိုးတွေကိုခွာယူနေပါတယ်လို့ပြန်ပြီးတော့ဖြေကြမကြောင်ဆိုတာကအကြောင်းပြတဲ့အနေနဲ့ဆက်ပြီးတော့ပြောဖို့လိုအပ်လာတယ်။ဒါကြောင့်ကတ္တဗန္တဗကဝတ္တောအရဟတောသမ္မသမ္ဗုဒ္ဓတ္တအကုတိဩတတိအရဟံတောသမ္မသမ္ဗုဒ္ဓတ္တအရဟံကုန်ရှင်သမ္မသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောကတ္တဗကဝတ္တောကတ္တဗကဝတ္တောကတ္တဗရှင်တော်များဖြာဤကုန်ဒီကန္နကုန်ဒီကြောင့်တော်သည့်ဩတတိမောယော၍နေပါ၏အရဟံကုန်ရှင်သမ္မာသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောကတ္တဗမြတ်စွာဘုရားဤကျောင်းတော်ကြီးကတော့မိုးဆူဆူနေတယ်။ဒါကြောင့်ဒီမြက်အမိုးကိုလာပြီးတော့ခွာယူခြင်းဖြစ်တယ်ဆိုပြီးတော့ပြန်ပြီးတော့အဖြေပေးကြတယ်။အဲဒီလိုအဖြေပေးလိုက်တဲ့အချိန်ခါမှာဒီမြက်မင်းမြင်မိပါနှစ်ပါးကဘာပြန်ပြီးတော့တယောက်ထားလဲ။ဟရထဗန္ဒီဟရထဗတ္ထမုခာတိဗန္ဒီအရှင်ဘုရားတို့ဟရထဆောင်ယူတော်မူကြပါကုန်။ဗတ္ထမုခာကောင်းတော်မြတ်ထာရှိတော်မူကြကုန်သောအရှင်ဘုရားတို့သည်ဟရထဆောင်ယူတော်မူကြပါကုန်။ယဟန်ဒီကိုဗဒ္ဒမုခကောင်းသောမျက်နှာရှိတော်မူတဲ့ယဟန်ဒီဆိုပြီးတော့သတ်မှတ်ချက်ပေးတယ်ဘာကြောင့်လဲဒီကကြီးဘယ်လိုသဘောပေါက်ယဟန်ဒီကြည့်လိုက်မျက်တော်အပြင်ရာဂဒေါသမောဟကင်းကွာနေတဲ့ပုဂ္ဂိုလ်ကဒီချင်းခံမှာတော်တော်လေးများပုံရပါတယ်နော်
ရာဂဒေါသမောဟရီထူပြောနေတဲ့မျက်နှာတစ်ခုနဲ့ရာဂဒေါသမောဟရီကျင်းကွာနေတဲ့မျက်နှာတစ်ခုနှစ်ခုနှိုင်းစွာကြည့်လိုက်ရင်ပရင်းကကြည့်လို့ပူကောင်းမလဲရာဂဒေါသမောဟရီကင်းနေတဲ့မျက်နှာဒီကြွေကြလှုပ်ချက်ဖြစ်နေတဲ့သန်းနိမ့်အစင်းတဲ့တိတ်ကျူးပြီးတော့ဝင်းဝါနေတယ်အတ္တဣရိကတိတ်ကြည့်နေနေနော်ဒါကြောင့်ရာဂဒေါသမောဟကင်းစင်နေတဲ့မျက်နှာရှိတော်မူတဲ့ယဟန်ဒီဖြစ်ခြင်းကြ
ဒီကရကုံမကရောယေနမန္တပိရောတေနုဘတေကမိမဟာရဇာဒကရောကိကိမင်းကြီးအထာကောဒုက္ခနေဂတိကရောကုံမကရောဂတိကရောဩဒိန္ဒတိယေနအကျေယနဲ့မန္တပိရောမိဘနဘဒိုတိသန္တိရှိကြလေကုန်၏ယေနထောမိဘနဘရှိယယတောဥပဒေကမိနိသချင်းကခက်လေ၏ဂတိကရောဩဒိန္ဒတိမိဘထံချင်းကလာပြီးတော့ကပြန်လာပြီဥပဒေကမိဓမ္မတာပိရောဣဒ္ဓဒေါသ ဥပဒေကမိဓမ္မတာပိရောဣဒ္ဓဒေါသဥပဒေကမိဓမ္မချင်းကလေးပြီးဟွေမာတာပိရောမိဘနဘဒုကိုဣဒံဝဆနဣစကကိုဩဇာလျောက်ထားဩဇာမင်းမြန်ခဲ့လေးပြီးမိဘနဘမေ့ကြည့်တယ်ဘယ်လိုမေ့တယ်လဲဒီအဝေဒနာဥဒိနာမကန်တို့ဒီဤအဘေသူတို့ဒီအဝေဒနာနေအေကိုဥဒိနာမြေအမိုးမရှိအောင်အကံသူပြုတ်ခဲ့ကြပါကုန်သည်ဤဒီဤသောမင်းမြန်ခဲ့လေးပြီးဒီအိမ်မြေအမိုးတွေမရှိအောင်ဘယ်သူတွေပြုလို့သွားကြတယ်လဲမ
တာချင်းသာဘိက္ခုယဟန်တော်တို့ပါတိကတ္တဝတ္တဘဂဝတ္တအရတ္တသမ္မသမ္ဗုဒ္ဓတအရံကုန်ရှင်သမ္မသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောကတ္တဝရှင်တော်မြတ်ဖြတ်ဤကုဏီကန္နာကုဏီကြောင့်ထိုက်တော်သည်ဩဟောတိကိရမောဆို၍နေတည်းချင်းသာအရံကုန်ရှင်သမ္မသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောကတ္တဝရှင်တော်မြတ်ဖြတ်ရဲ့ကန္နာကုဏီကြောင့်ထိုက်တော်ဟာမိုးရုံနေတယ်လို့ပြောတယ်။ဒါကြောင့်ယဟန်ကြီးလာပြီးတော့ဒီမြက်အမိုးတွေကိုယူဆောင်သွားကြတယ်။အဲကြောင့်ပြန်ပြီးတော့ပြောပြကြ။ထိုချင်းခါမှာဖြစ်လေ။အခါကောမာရဇာဂတိကာရတကုမ္မကာရတဣဒ္ဓတောဟောတိ။လာဘဝတ္တမိသူလတံဝတ္တမိယတ္တမိကတ္တဘောဘဂဝါအရဟံသမ္မသမ္ဗုဒ္ဓအယောအဘိဝိတ္တအထောတိ။မဟာရဇာတကတော်ကြီးကြီးမင်းကြီးအထကောထောကား၌ဂတိကာရတကုမ္မကာရတဂတိကာရဩဒိန္ဒယတဏ္ဍ၌ဣဒံဧသောပရိဝိတကောဣသောသောစိအကြံအစီတိဟောတိဖြစ်ပေါ်ခဲ့လေပြီမေင္ဃအာဝတ္တစေစိဧကအမန်အဖြစ်လာဘလတ်တော့ပါပေတိတနည်းတော့ရှေ့ဆရာတော်ကြီးများအနေပြတာကတော့မေင္ဃအာလာဘဝတ္တအယတော်လီစွာတကားဒီလိုလည်းအနေပြပါတယ်သဘောတိချင်းကတော့အတူတူပဲနော်မေင္ဃသည်ဝတ္တစေစိဧကအမန်အဖြစ်သူလတံကောင်းစွာယအပါပေစွာယတမေအကျင်္ဂအကတဘောဘဂဝါရံသမန္တမုဒ္ဒောအရံကုန်ရှင်သမန္တမုဒ္ဒောကုန်ရှင်ဖြစ်တော်မူသောကတဘာရှင်တော်မြတ်ဖြတ်သည်ဧဝံဤသောလျှင်အဘိဝိဒ္ဓတောအလွန်ချေကျွမ်းဝင်တော်မူပါပေ၏။လောကလုံးမှာအတ္တသို့အမြတ်ဆုံးဖြစ်တဲ့အရံကုန်ရှင်သမန္တမုဒ္ဒောကုန်ရှင်ဖြစ်တော်မူသောကတဘာရှင်တော်မြတ်ဖြတ်သည်ငါအပေါ်၌ဒီလောက်တော့အလွန်အကျွမ်းဝင်တော်မူပါပေ။ဒါကြောင့်ငါသည်အမတန်အယတော်တဲ့ငါရဲ့လူဘကိုရခြင်းသည်ကောင်းစွာရခြင်းဖြစ်ပါပြီလေဆိုပြီးဒီလိုစိတ်အကြံစီပေါ်လာတယ်အဲ့ဒီအခါမှာဘာဖြစ်လဲအဒါကောမဟာရဇာဂတိကာရံကုမ္မကာရံအတ္တမတံပိတိတုက္ကနာဝိဇဟတိမာတာပိတတ္တဟမတာပိတုနာမဟာရဇာတကရောကိကိမင်းကြီးအထာကောဒုက္ခ၌ဂတိကာရံကုမ္မကာရံဂတိကာရဩဒိန္ဒေကောအတ္တမတံလာခွဲကာလပတ်လုံးပိတိတုက္ကနှစ်သက်ဝံမြောက်ခြင်းပိတိတရားစိတ်ချမ်းသာခြင်းဒုက္ခတရားနှစ်ပါးသည့်နဝိဇဟတိဆွန့်ခွာ၍မသွားပေသတ္တဟံခုနှစ်တောကာလပါလုံးမာတာပိတုနမိဘနှစ်ပါးတို့အားပိတိဒုက္ခချမ်းသာနှစ်သက်ဝံမြောက်ခြင်းပိတိတရားစိတ်ချမ်းသာခြင်းဒုက္ခတရားနှစ်ပါးဒီနဝိဇဟတိသုခရွေမတော်ပြီတော့ရွာတဲ့မန်းပဲနေနေတော်တဲ့ရောက်တဲ့အခါမှာပဲဖြစ်စီဘယ်ချင်းကမှမဆိုဘယ်နေရာမှမဆိုစဉ်းစားလိုက်တဲ့ဝန်တလိုက်တာနှစ်သက်မှုဝံမြောက်မှုစိတ်ချမ်းသာမှုတွေ15ရက်တိုင်းတိုင်းဖြစ်နေတယ်မိဘနှစ်ပါးရဲ့တန်တန်ကြတော့ခொနည်းတိုင်းနဲ့ဖြစ်နေကြတယ်သိဝန်တာကြတယ်နော်ကတ္တဗ္ဗမြတ်စွာဘုရားဒီလိုရှင်းပြောက်တော်မူသည့်အတွက်အလွန်အမင်းဝန်တာနေကြတယ်ဒီနေရာမှာအထက်ကရာကခွင့်ဆိုထားချက်ကလေးတွေနည်းနည်းတော့ရှိပါတယ်နော်မိဘနှစ်ပါးကခொနည်းကယဟန်တော်များလာပြီးတော့ဒီမြေအမုတ်ခွာတဲ့အချိန်ခါမှာဗာပြန်ပြီးတော့ယဟန်တော်တွေကိုတယောက်ထားကြတယ်ဟရထဗဒ္ဒရဟရထဗန္တိဟရတံဗဒ္ဒရအမုခအရှင်ဘုရားတို့ဆောင်ယူတော်မူကြပါကောင်းသောမျက်နှာရှိတော်မူသောအရှင်ဖြတ်တို့သည်ဆောင်ရွက်တော်မူကြပါဆိုပြီးတော့ဒီလိုပြန်ပြီးတော့လျှောက်ထားကြတယ်။အဲဒီလိုလျှောက်ထားခြင်းနဲ့ပတ်သက်လို့မိဘနှစ်ပါးရဲ့တန်တမ်းမှစိတ်နေစိတ်ထားဖြစ်နေဖို့အချင်းရာကိုအထက်ကရာကဖွင့်ထားတယ်နော်။
အမကံဗုဒ္ဓကုဟင်ကတော်တိတိဥဒေတတပလာတန်တိကံဒီဝဒတိကုဟင်နုခောကိစ္စတိတတဝဒနာထဏတောအောဒကဗောင်ပိနဇာနာတိတိဗုဒ္ဓအပရဒတိညိနောဂဟနိဒုဋ္ဌဆိတ်တောဧဝမဟံတုအမကံကတို့ရဲ့ဗုဒ္ဓသာဖြစ်တဲ့ဂရိကာရဩရင်တည်းဒီကုဟင်အဘယသောကတော်သွားလေတဲ့ကတော်ဒီသွားရနေပါတယ်ဣတိဤသောဩဒေမြင်းမြတ်ကတိရှိသော ကတ္တပလာဒကုရောအဆေဘညာနောအဆေဘနိပြဇနောဘုဒ္ဓကတ္တပရှင်နောမြတ်ဖျားဤကာလိကအထာတော့ကတောသွားခဲ့ပါလေပြီဣတိဤသောဝတ္တတိပြောဆိုရွေ့နေတတ်ပေ၏ခြတာသင်္ဘေသောတယ်လို့သူကိုမေးလိုက်ရင်ဘယ်ခါမှဆိုညာတော့အဖြစ်ကတ္တပမြတ်စွာဘုရားကြောင်းတော်ကုရောအဆေဘညာနောအဆေဘနိပြဇနောဘုဒ္ဓကတ္တပမြတ်စွာဘုရားကြောင်းတော်ကိုသွားတယ်လို့သူဒီလိုတော့ပြောတတ်တယ်နော်ကုဟိနုခောကိစ္စတိကုဟိအဘယသောကိစ္စတိန
ပါလေဒီလိုဆက်စဉ်းစားတယ်ဘာဖြစ်လို့လဲသတ္တဝဒနာဌာနတကတုကတပရှင်တော်မြတ်ဖျားဤဝဒနာဌာနတနိယအယိဩကဩဒကဘာဝံပိမောဇုဇုနေတဲ့အဖြစ်ကိုတော်လည်းပဲနာသနာတိမတိပဲကျောင်းသွားတယ်တာသူပြောတယ်သူပဲမြန်သွားနေတယ်ကတပမြတ်စွာဘုရားကျောင်းတော်မောဇုနေတာတောင်းမှသူမတိဘူးဒါကြောင့်ဣတိဤသောလျှင်နှဣတိဤသောနှလုံးပိုက်ပဲပုဒ္ဓေသာအပေါ်၌အပရဒတိဉ္ဇီတော်အပြည့်တင်လို့သောအမှတ်တင်ညာရှိသည်ဖြစ်၍ဂဟဏီယဟန်တော်တို့ကမြတ်ဘုကောခွာ၍ယူခြင်း၌တုဋ္ဌစေတနှင့်သဝံကြောင့်သောစေတရှိကြကုန်သည်ဖြစ်၏အိမ်ဤသောအဟံတို့ပြန်လည်၍လျှောက်ထားကြလေကုန်၏ဆောင်းတော်မူကြပါဖြင့်အရှင်ဖျားတို့ဆောင်းတော်မူကြပါကောင်းသောမျက်နှာရှိတော်မူသောအရှင်ဖျားတို့သည်ဆောင်းတော်မူကြပါဆိုပြီးတော့အလွန်နှစ်သက်ဝမ်းမြောက်တဲ့စိတ်ထားဖြင့်ပြန်လည်လျှောက်ထားနေခြင်းဖြစ်တယ်နော်အဲ့ဒီလိုလျှောက်ထားလိုက်တဲ့အချိန်ခါလေးမှာနော်ဒီနေရာမှာမဖြစ်လာလဲသထကမရဇာအဝေသနံတပ္ပန္တံတိမာတံအာဂတိသရဏအထာတိနာဒေဝတိဝတိမဟာရဇာတကရောကိကိမင်းကြီးအထာကောဒုက္ခ၌အဝေသနံဂတိကရောဩဒိန္ဒေတုမိသစုအနိထယနေအိန္ဒိတပ္ပန္တံတိမာတံဝတွင်သုံးလကလပါလုအာဂတိသရဏအာဂတိသရဏကောင်းငင်လျင်အမိုးရှိသည်ဖြစ်၍အထာတိယတ္တိဝေနေကဲ့လေပြီဒီယောမုဒိနာတိဝတိမစောစုခဲ့လည်းပဲသူတို့အိမ်ခွာယူလိုက်ကြအမိုးတွေကုန်သွားအိမ်မှာဗာမိုးထားတယ်လို့ကြည်လိုက်ရင်ကောင်းကင်မှာမိုးထားတယ်ဒါပေမဲ့လို့အဲ့ဒီမှာမိုးမစောစုခဲ့ဘူးနော်ညီပိုင်းနဲ့ပတ်တယ်လို့အထက်ကရကနည်းနည်းလေးရှင်းထားတယ်နော်ဒီမန္တအာဂတိသရဏအထာတိတိဘဂဝါကြီးရသရဏဝတိကနာမာတနာဧကမန္တတိကမေတ္တဝတိနာအာဟာရပိတိမိုးလေးလာရှိတဲ့အ ਨੇ ကအဲ့လွန်သွားတဲ့အချိန်ကကြမှာမြတ်စွာကတ္တဗမြတ်စွာဘုရားကမြေအမှုကိုတွားပြီးခွာအယူခိုင်းခြင်းဖြစ်ပါတယ်နော်အဲ့ဒီလိုခွာယူခိုင်းတဲ့အတွက်နောက်ထပ်ကြံနေတာကမိုးလေးလာမှ၃လပဲကြံတော့တယ်၃လပဲကြံတဲ့အတွက်ကြောင့်ကတ္တဗမြတ်စွာဘုရားကလည်းကြည့်ကြည့်မြင်းကြီးကိုပြန်ပြီးတော့အမိန့်ရှိတဲ့အပိုင်းမှာမိုး၃လကလပတ်လုံးမိုးမဆုတ်စုဘူးဆိုပြီးတော့ဒီလိုပြန်အမိန့်ရှိနေခြင်းဖြစ်တယ်နော်မိုးမရဘူးမောမစွစစ်တာကဘယ်လိုမစွစစ်တယ်လို့မင်းရင်နာဒေဝတိဝတိတိနာကေဝလနာတိဝတိယထာပဏိတာပကတိယသန္တိဘာကောတတဥဒကပါဒဌာနပါဒဌာနပန္တိဧကံမိဥဒကပင်တုနာတိဝတိမောမစွစစ်ခုစရကနာကေဝလနာတိဝတိကေဝလနာကေဝလနာတိဝတိမောမစွစစ်ယုံတတ်တဲ့အဓိကမဟုတ်သေးဘာနာဟုတ်တော့ကဣထဤနိယ၌ပကတိယပကတိသဘောအဖြစ်နိဗ္ဗာန်ကောတတဒဇမိရေကြဒဇမိဤဥဒကပါဒဌာနဗန္တရေရေကြရအယအဲ့တွင်၌ဧကံမိဥဒကပိန်တို့ရေတပုတ်မြတ်တော်လည်းပဲနာတိဝတိမရွာသွန်းခဲ့ပေမိုးမစွဆွံ့ရုံနဲ့မဟုတ်ဘူးပကတိဒဇမိကြတဲ့အယကလေးတစ်ခုရှိတယ်မူလအမိုးမဖြစ်ခင်ကအဲ့ဒီဒဇမိကြရအယအဲ့တွင်မှာမိုးရေတပုတ်တော်စွဆွံ့မှုမရှိခဲ့ဘူးနော်ဧဝံကဏ္ဍသရဏကိယဗန္တရေဝိယနာဝါဒတပ္ပပိအပါဒအကန္တုခဏသရဏဂိယဗန္တိဝိယထရူထထမိုးရွေထအပ်တဲ့အိမ်အတွင်း၌ကဲ့သို့ဝါဒတပ္ပပိလေနေဘူးတို့သည်လည်းအပါဒနှင်းပါနှိမ့်ဆက်ခြင်းကိုအနအကန္တိမပြုကြလေကုန်မိုးမရွာရုံနဲ့မဟုတ်ဘူးနေတစ်ချက်မှမထိုးလေတစ်ချက်မှအထက်ဝင်ပြီးနှောက်ရမှုနှင်းပါနှိမ့်ဆက်မှုမပြုဘူးလေဘူးတန်လေဘူးတန်ဘာမှမရှိဘူးလေအေးတန်လည်းမရှိဘူးပကတိယဥဒ္ဓုခရဏမေဝဟောတိဒီလိုဆိုလို့ရှိရင်လေလုံးလုံးမတက်ဘူးလားဆိုတော့ဒီလိုတော့မဟုတ်ဘူးနော်
ဘဂရီယပင်ကိုဘဂရီအတဲ့ဥဒုခရဏမေဘဥဒုရဲ့ပြန့်နှံ့ခြင်းရှိသည်သာလင်းဟောသည်ဖြစ်ခဲ့လေပြီအမိုးမိုးထွားတုန်းကရှိတဲ့ဥဒုအတိုင်းပင်ကိုဥဒုအတိုင်းပဲတည်ရှိနေတယ်မနုဿအပရဘဂေတတမိနိဂမေသတိတေပိတဏ္ဌာနအနုဝတကမေဘဟောသည်အပရဘဂေနောက်အဖို့၌တတမိနိဂမေထုံနောယဏိကုံယောကြည့်သည်တတမေနိဂမေထောယောနိကုံကြီးကိုသတိတေပိလူတို့စွန့်ခွာ၍သောအပ္ပတော်လည်းပဲတဏ္ဌာနံထောကတိကရဩဒိန်တမိသားစုတို့နေထိုင်ရအယတိအနောဝတကမေဝမုံမဆောဆုသည့်တားလည်းအဟောတိဖြစ်ခဲ့လေပြီတချိန်ကြတော့ဒီဝေကလင်းကယွာကြီးပြစီထွားတယ်ဂတိကဝေကလင်းကယောကြီးလည်းပြည့်စည်သွားပြီဂတိကရဩရိန္ဒမိသားဆိုတော့လည်းကွယ်လွန်သွားကြပြီထိုချင်းခါမှာဘာဖြစ်လာလဲအဲ့ဒီယောနီကုန်းကြီးကိုလူတွေကမနေထိုင်တော့ဘဲနဲ့ဆွန့်ခွာပြီးသွားကြပြီဆွန့်ခွာသွားလို့ယောပြက်ကုန်းကြီးဖြစ်နေတော့လဲထိုချင်းခါမှာဂတိကရဩရိန္ဒတို့မိသားစုနေထိုင်သွားတဲ့နေရာဒီမိုးမဆုဆုဘူးယောပြက်သွားတဲ့နောက်ပိုင်းအထိနော်မနုဿကမ္မံကရွန်တတိဝေဝတ္တတိတထတတကိထမေတောကမ္မံကရွန်တိမနုဿာလူတို့သည်ကမ္မလုပ်ငန်းတစ်ခုခုကိုကရွန်တာပြုလုပ်ကြအကုန်ရှိသောဒေဝေမောတိဝတ္တန်တိရွာသွန်းခဲ့သည်ရှိသောတထထောကတိကရမိသားစုတို့နေထိုင်ရာနေရာ၌သာတကိပစုတို့ကိုထပိတော်ဝါထား၍ကမ္မလုပ်ငန်းရကိုကရွန်တိပြုကြလေကုန်၏ဒီရွာပြန်ကုန်မှတော့ပြီးတော့အလုလုဆရာရှိလို့လုပ်ငန်းတစ်ခုတော့ပြုလုပ်ခဲ့မယ်ဆိုရင်မိုးရွာလာတဲ့အချိန်ကမှမိုးမဆိုးခြင်းမှုဆိုလို့ရှိရင်မဆိုးခြင်းနဲ့အဝတ်အစားတွေကိုဂတိကာရဩဒိန်တဲ့မိသားစုတို့နေထိုင်ခဲ့တဲ့ဒီအိမ်နေရာလေးမှာသွားပြီးထားလိုက်တယ်မိုးမဆိုးကဲယာဝကပုဋ္ဌာဏတန်ဌာဏတာတိသမေဝဘုဒ္ဓတိယာဝကပုဋ္ဌာဏကပါတိတံမြကာလပလောတန်ဌာဏထောဂတိကာရဩဒိန်တဲ့မိသားစုတို့နေထိုင်ရာအယတ္ထိတတိတာတိသမေဝထိုခဲ့တော့မိုးမဆိုးစစ်တဲ့သဘောရှိသည်သာလျှင်ဘုဒ္ဓတိဖြစ်ပေလိမ့်မယ်ဒီကပါတိတဲ့ကာလပလောကပ္ပထာယီပေါ့နော်ကဘာတီလေးကလပါလို့ဒီကဏိကာရဩဒိန္ဒမိသားစုတို့နေထိုင်ခဲ့တဲ့ဒီနေရာလေးဒီမိုးမဆုဆွတ်တော့ဘူးဘယ်တော့မှမိုးမရောက်စဉ်းစားကြည့်ကစဉ်းစားကြည့်ကနော်ဘာကြောင့်ဒီလိုမိုးမဆုဆွတ်ရတယ်လဲမေးစရာမလိုဘူးလားလိုလားတင်္ဇာခောပဏ္ဏန္တထကရတဣဒ္ဓအနုဘာဝိနတေတံယေဝပဏ္ဏကုဏတံပတ္တိယတင်္ဇာခောပဏ္ဏထိုကဲ့သို့မိုးမဆုဆွတ်ခြင်းဒီကတန်ထကရတာကတ္တဝရှင်တော်မြတ်ဖျားဤဣဒ္ဓံဥပါဝိနတကုအလိုဘောကြောင့်နာဟောတိဖြစ်ပေါ်၍နေဒီကမဟုတ်ဤလိုမိုးမဆုဆုဟုဆိုတဲ့လုပ်ငန်းတွင်ဒီကတ္တဝမြတ်စွာဘုရားရဲ့တကုတေဇောအလိုဘောကြောင့်ဖြစ်ပေါ်လာတာမဟုတ်ဘူးဤတန်ရေဝပဏ္ဍထောမြင့်မြင့်မြင်မိဘနှစ်ပါးတို့ဤတန်လေကုဏတံပတ္တိယဂုံကျေစုအထုနှင့်ပြည့်စုံခြင်းကြောင့်ဟောတိဖြစ်ပေါ်၍နေရပေ၏မြဲမြဲမြင်မိပါနှစ်ပါးတို့ရဲ့ဂုံကျေစုတွေနဲ့ပြည့်စုံနေတဲ့အတွက်ကြောင့်ဒီလိုဖြစ်နေတာနော်ဘယ်လိုဂုံကျေစုလဲလို့မေးတော့ဒီတန်ဟိသမ္မသမ္ဗုဒ္ဓကထာနာလဘေယအမဂဏမတွိနအန္တကနာနိဝေဒနာဩဒိနာကာရေတိတိနတပိစယတောမနတာဥဒ္ဓဘာတိဟိမန္လာပိတေတံထုံမိပါနှစ်ပါးတို့ရဲ့တန်တန်၌သမ္မသမ္ဗုဒ္ဓရံကိုရှင်သမ္မသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူသောကတ္တဗာရှင်တော်များဖြစ်သည်ကဋ္ဌဘယ်နေရာမှာမဆုနာလဘိယမရာပဲရှိနိုင်ပါအန်ဤ။ဩဘုရားရှင်အဖို့သမ္မာသမ္ဗုဒ္ဓဘုရားတဆုအဖို့ဘယ်နေရာမှာမဆုမရာပဲဘယ်ရှိမှာလဲ။အမဂန္ဓမဒွိနအာနဂန္ဓငါတို့မျက်မမြင်ပုဂ္ဂိုလ်နှစ်ဦးတို့ရဲ့နိဝေဒနာနေအင်ကိုဩဒိနအမောမရှိအောင်ကာရေတိပြည့်ရဖြစ်၏။ကာရေတိနာမပြည့်ရတုံပြီ၏။ဤဒီဤတို့လည်းယတပြည့်စရာထို့အမောကိုခွာယူခြင်းဒီဟုသောအကြောင်းကြောင့်ဒေါမနတံစိမချမ်းသာမှုဒေါမနတတရားဒီနဥဒ္ဓဘာတိထင်ရှားမဖြစ်ခဲ့ပေ။ဒါကုန်ကျေစုပဲနော်။သမ္မာသမ္ဗုဒ္ဓဘုရားရှင်အဖို့ဘယ်နေရာမှာမဆိုဒီအမောလေးလောက်ကတော့မရဘဲပဲရှိမှလည်းမျက်မမြင်ဒုက္ခတဲ့နှစ်ဦးဖြစ်နေတဲ့တို့ရဲ့အိမ်လေးကောမှာအမောကိုခွာယူရဲ့လေခြင်းဆိုပြီးတော့အမောခွာယူခြင်းဒီဟုသောအကြောင်းကြောင့်စိမချမ်းသာမှုဒီမိဘနှစ်ပါးမှာတစ်ချိန်မှမဖြစ်ခဲ့ဘူး။ဘယ်နေတော့ဒီကကြီးလဲဟမ်သူတို့ရဲ့စိတ်နေစိတ်ထားဘယ်လောက်အဆင့်မြင့်နေလဲဆိုတာရှိနော်ကာသဗ္ဗမြတ်စွာဘုရားကဒီလိုအမောခွာယူခြင်းတည်းဟုသောအကြောင်းကြောင့်စိတ်မချမ်းသာမှုလေးနည်းနည်းမှမဖြစ်ဘူးသိကောင်းတယ်သိကောင်းတယ်နော်ကုသိုလ်တရားတွေ
ဗတ်ဒီဝကေလောကေအက္ခပုဂ္ဂလောအမဂန်ညီဝေဒနာတိနာအာဟာရဖေတဝကန္တကုတင်ခန္ဓာဖေတိတိပါဏဒေသအနမကံအနပကံဘလဝသောမနတံဥဒ္ဓပါတိဤတိဒေသယဝကုဏတံပါတိယဣဒံပါတိဟာရိယဇတံတိဝေဒိတဖံဗတ်ဒီဝကေလောကေနတ်နှင့်တကွာသောတလောကအလုံး၌အက္ခပုဂ္ဂလောအတ္တဆုံးအမြဆုံးဖြစ်တဲ့ကတ္တပါရှင်တော်များဖြစ်သည့်အမှန်ကန်ကားတို့ရဲ့နိဝေသနာနေအိမ်မှအတိနာမြေအမောကိုအာရဘိတ္တဝဆောင်ရတော်မူ၍ခန္ဓာကိုယ်တည်းခန္ဓာကိုယ်တည်းကြောင့်တော်ကိုသာရဘိတိမောကဲ့စေလေပြီဣတိဤတို့လျင်ဒေသံထုံမိဘနှစ်ပါးတို့ရဲ့အတန်တား၌အနပကံပြောပြ၍မကုံနှိုင်းအောင်များပြားလှအစသောဘလဝတမနာတံအလုံးအကောင်ဝံအလုံးအကောင်မောင်းတံတဝံဝန္တာကျင်သောမနတတရားသည်ဥဒ္ဓဘာတိသင်္ချာဖြစ်ပေါ်ခဲ့လေပြီဒီမိဘနှစ်ပါးရဲ့အတန်တားမှာရောပြလို့မကုံနှိုင်းလောက်အောင်အလွန်များပြားနေတဲ့အလွန်အကောင်းတဲ့နှစ်တဲ့ဝမ်းမြောက်မှုသောမနာတာတရားတွေသင်္ချာဖြစ်ခဲ့တယ်ဘယ်လိုလဲနတ်နေတဲ့ကွာတလောကလုံးမှာအတားဆုံးအမြတ်ဆုံးဖြစ်တော်မူတဲ့ကသဗ္ဗရှင်တော်များများဒီငါတို့ရဲ့နေအိမ်မှမြေအမုတ်ကိုခွာယူပြီးတော့ဂန္ဓကုဋ္ဌိကျောင်းတော်ကိုမိုးစီတော်မူပါတယ်ဆိုပြီးတော့တိတ်ပြီးတော့အကောင်းတဲ့ဝမ်းသာခြင်းတွေဖြစ်နေတယ်အဲဒီဝမ်းသာခြင်းတွေဖြစ်နေတာကဘာဖြစ်လဲဣတိဣတော်လျင်တေတံယဝထုံမိပါမျက်မမြင်မိပါနှစ်ပါးတို့ဤတည်းကုဏတံပါတိယကုံကျေစုအထုနှင့်ပြည့်စုံခြင်းကြောင့်ဤတံပါတိဟာရိယဤမိုးမရွာခြင်းဆိုတဲ့ဤမိုးမဆူဆူခြင်းဟုဆိုတဲ့တကောပြာတိဟာတိဇာတံဖြစ်ပေါ်ရနေခဲ့လေပြီဣတိဤသောဝိရိဒဗန္တိယဤဒီဂတိကာရဩဒိဋ္ဌမိသားစုတို့နေထိုင်ရနေရာမှာမိုးမရွာခြင်းမိုးမဆူဆူခြင်းလေးဘူးနေဘူးမထီခြင်းဆိုတဲ့ဒီအကြောင်းဟာဒီဒီမျက်မမြင်မိဘနှစ်ပါးတို့ရအခုပြောခဲ့တဲ့ဂုံကျေစုအထုကြောင့်တားလျင်ဒီတကောပြာတိဟာဖြစ်ပေါ်နေခြင်းဖြစ်တယ်စဉ်းစားကြည့်ကနော်ဒီကကြီးဒီဒီလိုစိတ်ထမ်းမျိုးတွေဟာဘလောက်အရှင်းမြင့်လဲဆိုတာရှိပါနော်။ဒီတော့ကတ္တပဘုရားရှင်လက်ထက်ကကတ္တပဘုရားရှင်ကလည်းဒီပုဂ္ဂိုလ်တွေကိုဘာကြောင့်ချီးမြှောက်ရတယ်လဲ။သူတော်ကောင်းတို့ရဲ့သဘောလေးတစ်ခုနော်။ချီးမြှောက်တဲ့ချီးမြှောက်ထိုက်တဲ့ပုဂ္ဂိုလ်တွေကိုဘုရားရှင်ကချီးမြှောက်တယ်။ဘုရားရှင်ကဲ့သို့သောပုဂ္ဂိုလ်တွေရဲ့အချီးမြှောက်ကိုခံရတဲ့အတွက်ဘာဖြစ်နိုင်တယ်လဲ။ဒီပိုင်းနဲ့ပတ်သက်ပြီးတော့ဦးဇင်းတို့တင်ကုတ်တော်ပင်စကနိဗ္ဗာန်မှာတတ္တသုတ်တန်ဆိုတဲ့သုတ်တန်လေးတစ်ခုရှိပါတယ်နော်။အဲ့ဒီသုတ်တန်လေးဆက်ပြီးတော့နည်းနည်းနားကြည့်ကြရအောင်။အမျိုးကောင်းသားအမျိုးကောင်းသမီးတို့မှာရှိတဲ့ရှိတတ်တဲ့သဘာဝလေးတွေဘုရားဟောထားတယ်နော်။ယေရှိမေဘေခွေတတ်တဲ့ကုလေကုလအပုတ်တဲ့အာနိတန္တာဘေခွေစိတ္တယံတို့တတ်တဲ့ကုလပုတ်တဲ့သရတရားရှိတဲ့အမျိုးကောင်းသားအမျိုးကောင်းသမီး၌ဤမေပင်စအာနိတန္တယေကျောအာနိတန္တငါးပါးတို့သည်တန်တိရှိကြလေကုန်၏။သရတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်ရဲ့တန်တားမှာအကျောအာနိတန္တငါးခုပေါ်လာနိုင်တယ်။ဘာတွေလဲ။ကတမေပင်စယေတိဘေခွေလောကေတန္တောတပရိသတိတတိညေဝပထမအနုကမ္ပတအနုကမ္ပတိနောတထအတ္တံသိခဝေစေတယံတို့လောကေလောက၌တန္တောတပရိသသူတော်ကောင်းဖြစ်တော်မူကြကုန်သောတန္တောကိလေသာအပူညင်းဤတော်မူကြပြီးကုန်သောတပရိသသူတော်ကောင်းဖြစ်တော်မူကြကုန်သောပုဂ္ဂိုလ်တို့သည်ယေတိတပရိသအကျင့်သူတော်ကောင်းတို့သည်တန်တိရှိကြလေကုန်၏တေထောသူတော်ကောင်းတို့သည်တတ္တိညေဝတရတရားရှိတဲ့ပုဂ္ဂိုလ်ကလည်းပထမရှိဥစ္စာအလုကံပန္တအစဉ်တနာဆောင်ရှောက်ကြကုန်၏ရှိသောအလုကံပန္တအစဉ်တနာဆောင်ရှောက်တော်မူကြကုန်၏အတ္တတံတရတရားမရှိတဲ့ပုဂ္ဂိုလ်ကိုတတ်ထထုတ်ကဲ့သို့နောအလုကံပန္တအစဉ်တနာမဆောင်ရှောက်ကြလေကုန်ကိလေသာအပူငြိမ်းတော်မူပြီးဖြစ်တော်မူကြတဲ့သဗ္ဗုရိတအမိရတဲ့သူတော်ကောင်းတွေလောကမှာရှိကြပါတယ်ဘုရားဆက်ရှိတဲ့သူတော်ကောင်းတွေပဲနော်သူတော်ကောင်းကြီးကတရားတရားရှိတဲ့ပုဂ္ဂိုလ်ကဒါလျှင်ရှေးဥစွာဖလုတ်တယ်အစဉ်တနံစောင့်ရှောက်တော်မူကြတယ်တရားတရားမရှိတဲ့ပုဂ္ဂိုလ်ကဘယ်တော့မှမစောင့်ရှောက်ဘူးဘုရားဆက်ရှိတဲ့အရိယာတော်ကောင်းတို့ရဲ့တနံစောင့်ရှောက်မှုကိုခံယူခြင်းနဲ့တနံစောင့်ရှောက်မှုကိုမခံယူခြင်းဒီနှစ်ခုဘယ်ရင်ကပိုကောင်းမလဲဒါနှိုင်းရှင်ဖို့နော်နောက်တစ်ခုသတ္တိညေဝပထမဥပါဒင်္ဂမန္တဥပါဒင်္ဂမန္တိနောတတ္ထအတ္တတံတတိညေဝသရတရားရှိတဲ့ပုဂ္ဂိုလ်ကဒါလျှင်ပထမရှိဥသောဥပသင်္ကမန္တချင်းကကြကုန်သည်ရှိသောဥပသင်္ကမန္တချင်းကတော်မူကြကုန်၏အတ္တတံသရတရားမရှိတဲ့ပုဂ္ဂိုလ်ကတထထိုခဲ့သောနောအနောဥပသင်္ကမန္တမချင်းကကြလေကုန်ဤသူတော်ကောင်းတွေကပုဂ္ဂိုလ်တဦးတန်ချင်းကတော်မယ်ဆိုရင်သရတရားရှိတဲ့ပုဂ္ဂိုလ်နဲ့သရတရားမရှိတဲ့ပုဂ္ဂိုလ်နှစ်ဦးရှိခဲ့တယ်သရတရားရှိတဲ့ပုဂ္ဂိုလ်ထံကိုယ်တော်နဲ့သူတော်ကောင်းများကချင်းကကြတယ်သရတရားမရှိတဲ့ပုဂ္ဂိုလ်ကိုထိုခဲ့သို့ချင်းကမှုမရှိဘူးနော်နောက်တစ်ခုသတ္တိညေဝပထမံပရိက္ခဏန္တပရိက္ခဏတိနောတထအတ္တတံသ
သတိနေဝသရတရားရှိတဲ့ပုဂ္ဂိုလ်ကသာလေပထမရှင်ဥစ္စာပထမရှင်ဥစ္စာပရိက္ခဏတအလုခံယုကြကုန်သည်ရှိသောပရိက္ခဏတအလုခံယုကြလေကုန်၏အတ္တတံတရာတရားမရှိတဲ့ပုဂ္ဂိုလ်ကိုတထထို့အတုနောပရိက္ခဏတအလုမခံယုကြလေကုန်အလုခံရရှိသရတရားရှိတဲ့ပုဂ္ဂိုလ်ထာမတလင်ရှင်ဥစ္စာအလုခံတယ်သရတရားမရှိတဲ့ပုဂ္ဂိုလ်ထာမရှင်ဥစ္စာဘယ်တော့မှအလုမခံဘူးနော်နောက်တစ်ခုသတိညေဝပထမဓမ္မဒေသင်္တာဒေသင်္တိနောတထအတ္တတံသတိညေဝသရတရားရှိတဲ့ပုဂ္ဂိုလ်ကိုတလည်းပထမရှိဥစွာဓမ္မတရားတော်မြတ်ကိုဒေသင်္တာဟောကြားပြတာဆိုဆုံးမတော်မူခဲ့သည်ရှိသောဒေသင်္တိဟောကြားပြတာဆိုဆုံးမတော်မူကြလေကုန်၏တရားဟောဖို့ရန်အကြောင်းဆိုင်လိုက်ရင်သရတရားရှိတဲ့ပုဂ္ဂိုလ်ကိုတလည်းရှိဥစွာတရားဟောတယ်အတ္တတံသရတရားမရှိတဲ့ပုဂ္ဂိုလ်ကိုတထထိုခဲ့သောရှိဥစွာနောဒေသင်္တိဟောကြားတော်မူကြလေကုန်သရတရားမရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်ရှင်ဥစွာဘယ်တော့မှဘုရားရှင်တို့တရားမဟောဘူးဘယ်နဲ့တော့ဒီကကြီးဒီဘုရားရှင်တို့အချင်းမြောက်ခံရတာနဲ့အချင်းမြောက်မခံရတာဘယ်ရင်ကအဆင်မြင့်မလဲစဉ်းစားစဉ်းစားနော်နောက်တစ်ခုသန္တောကာယတပိတပရမရဏတုခတိတက္ကလောကဥပပိစတိသန္တောသရတရားနှင့်ပြည့်စုံနေတဲ့ပုဂ္ဂိုလ်ဒီကာယတကုခဏဤဘေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်ကျွေတည်လွန်သည်မှနောက်ကလ၌သူကတိန်သက္ကံလောကကောင်းမှုပြုသူသူဆိုင်တော်မှတို့ရဲ့လက်ရောက်ရာဖြစ်တဲ့နတ်ပြည်လောကသို့ဥပပိစတိကရောက်ရပေ၏။မေးပြီးတဲ့နောက်သရတရားရှိတဲ့ပုဂ္ဂိုလ်သွားရမယ့်လမ်းကဘယ်လမ်းလဲ။ကောင်းမှုပြုသူသူဆိုင်တော်မှတို့ရဲ့လက်ရောက်ရာဖြစ်တဲ့နတ်ပြည်လောကဖြစ်တယ်။အကျိုးဘယ်နှခုလဲ။၅ခု။သရတရားရှိတဲ့ပုဂ္ဂိုလ်မှာအကျိုးဘယ်နှခုရှိလဲ။၅ခု။ဒါတော့ဒီအကျိုး၅ခုစဉ်းစားကြည့်တာ။ခုဂတိကာရဩဒိနေမိသားစုတို့ရန်ပြီးကြည့်လိုက်မယ်ဆိုရင်တော့ဂရိကတော့ဥဒိန္ဒေကြီးကတော့အနာဂံကြည်ပြီးဖြစ်တဲ့အတွက်ဒေါသကိုအနာဂမိမညာကအကျွတ်မဲ့ပယ်ရှားထားပြီးဖြစ်တဲ့အတွက်အမိုးကိုခွာယူခြင်းတည်းဟုသောအကြောင်းကြောင့်စိတ်မချမ်းသာမှုတခြားဘယ်အကြောင်းကြောင့်ပဲဖြစ်ဖြစ်သူ့မှာစိတ်မချမ်းသာမှုဒေါမနတာတရားဘယ်တော့မှမဖြစ်နိုင်ဘူး။ဒါကြောင့်သူ့အတွက်ကအံ့ဩဖွယ်ရမဟုတ်ဘူး။မိဘနှစ်ပါးကိုပြန်ကြည့်လိုက်မယ်ဆိုရင်တော့ပုရုဇဉ်လည်းဖြစ်ခြင်းဖြစ်မယ်။သို့သောအနာဂံတော့ဟုတ်ဖို့မရသေးဘူးနော်။အရိယာသူတော်ကောင်းဖြစ်ခြင်းလည်းဖြစ်မယ်ဖြစ်ပေမဲ့လို့အနာဂံတော့အဆင့်ထိတော့ရောက်ဖို့မရသေးဘူး။အကြိမ်ပုဒ်ဒဇင်ဖြစ်ခဲ့မယ်ဆိုရင်ပေါ့ပုဒ်ဒဇင်တို့ရဲ့ဓမ္မတက်ကခုလိုမျက်မမြင်ဒုက္ခတဲ့နှစ်ဦးဖြစ်နေတဲ့အချိန်ခါလေးမှာနေထိုင်စရာဆင်းရဲနေရတဲ့အတဲစားရတောင်ရဆင်းရဲနေရတဲ့အထက်မိုးထတဲ့အင်းအမိုးလေးကိုလာပြီးခွာယူမယ်ဆိုရင်စိတ်ထဲမှာနည်းနည်းလေးဖောက်ပြန်မှုတုံ့နှံမှုတော့မဖြစ်တင်ဘူးလားဖြစ်တင်တယ်ဒါပေမဲ့ဒီမိဘနှစ်ပတ်မှာဒီစိတ်ထားမျိုးနည်းနည်းမှမရှိဘူးအမတ်တအောင်းဝယ်ကောင်းတဲ့စိတ်ထားစိတ်မချမ်းသာမှုနည်းနည်းမှမဖြစ်ခဲ့ဘူးမဖြစ်ဘဲနဲ့အမတအားကောင်းမောင်းတန်နေတဲ့ဝန္တာမှုသောမနတတရားထေတာသင်္ချာဖြစ်နေတယ်။အဲ့ဒီကုသိုလ်ရဲ့ပါဠိဟာရိယတကောဗျာတိဟာပဲ။မိဘနှစ်ပါးရဲ့သန္တာမှာဖြစ်ပေါ်နေတဲ့ဒီကုသိုလ်ရဲ့တကောဗျာတိဟာကြောင့်ခုလိုဖြစ်ရတယ်။ဖြစ်လိုက်တဲ့အချိန်ခါကျတော့သရတရားရှိတဲ့ပုဂ္ဂိုလ်ကိုဘုရားရှင်တို့ကလာပြီးတော့ချီးမြှောက်တယ်။သရတရားရှိတဲ့ပုဂ္ဂိုလ်ကိုဘုရားရှင်တွေကလာပြီးတော့အစဉ်တနားစောင့်ရှောက်သရတရားရှိတဲ့ပုဂ္ဂိုလ်ကိုရှင်ဥစွာလာပြီးတော့ဘုရားရှင်တို့ကအလှူခံပေးတယ်။သရတရားရှိတဲ့ပုဂ္ဂိုလ်ကိုရှင်ဥစွာလာပြီးတော့တရားဟောတယ်။အဲဒီလိုချီးမြှောက်လိုက်တဲ့အတွက်မိဘနှစ်ပါးကဘယ်ဘုံဘွားရောက်တယ်ဆိုတာစာပေတန်ခါမှာမှတ်တမ်းတင်ထားတာမရှိတော့မပြောနိုင်တော့လဲကောင်းရံတုဂတိတော့ဒီဒေသနာတော့အရရောက်ဖို့သေးကြတယ်။သို့သော်ဂဏိကာရဩဒိန္ဒေကြီးကြည့်လိုက်တော့သတ္တဗ္ဗမြတ်စွာဘုရားရဲ့ဒီလိုအစဉ်တနစောင့်ရှောက်မှုကိုခံယူရတဲ့အတွက်တရားဒေသနာတော်ကိုဟောကြားပြတာဆုံးဆုံးမှမဟုတ်ခံရတဲ့အတွက်အနာဂမိမညာပုံညာအတိဆိုင်ခဲ့။နေပြီးတော့ဘယ်ဘုံဘွားရောက်တယ်လို့ပြန်ပြောင်းဆန်းစစ်ကြည့်လိုက်တဲ့အချိန်ခါကျတော့သုဒ္ဓဝါဒဗိမပီတက်ကအထက်တန်းကျနေတဲ့အဂနိတဗိမပီကိုရောက်ရှိသွားတယ်။ထိုအဂနိတဗိမပီဆိုတာကကဘာပေါင်း18000အထိတက်တန်းရှင်းနိုင်တဲ့ဘုံဌာနတစ်ခုဖြစ်ပါတယ်နော်။ဒီအဂနိတဗိမပီမှာဂတိကာရဗိမဆိုပြီးတော့ဗိမကြီးတူကွယ်လွန်ပိုက်အချိန်ခါမှာတွားဖြစ်ပါတယ်။ဒီအဂရိတဗိမပီမသူကကျင့်တယ်ဧကံယဟန္တာဖြစ်ပြီးပြိဋိဘံဆံရမယ်နောက်ထပ်ဘုံဘဝဆိုတာသူ့အတွက်မရှိတော့ဘူးဒါကအထက်တန်းအကျဆုံးအကျိုးတရားရရှိတာပဲဘာကြောင့်ဒီအကျိုးတရားရရှိတယ်လို့ပြီးတော့ကတ္တဗမြတ်စွာဘုရားရှင်အစဉ်တနဆောင်ရှောက်မှုကိုခံယူရတဲ့အတွက်ဒီအကျိုးတရားကိုရရှိခြင်းဖြစ်တယ်ကတ္တဗမြတ်စွာဘုရားဤတရားစကားဖြင့်ဟောကြားပြတတ်ဆုံးဆုံးမှမှုကိုရရှိရတဲ့အတွက်အနာဂါမိမေညာဘုံညာအတိုင်းအနာဂါမိမညာဘုံညာတိုင်အောင်ဆက်ရောက်ခဲ့တယ်။ဒီလိုဆက်ရောက်တဲ့အတွက်ဒီလိုအစဉ်အတန်းအမြင့်မားဆုံးဖြစ်တဲ့အကျိုးတရားတွေကို
ရရှိခြင်းဖြစ်တယ်နောက်တခုဥစဉ်တော့ဂရိကာရဩရိန္ဒေကြီးကအာဂနိဒဗြဟ္မပြည်ရောက်ရှိသွားတော့လဲမိမိရဲ့မိဟောင်းဆွေဟောင်းဖြစ်တဲ့ဇောတိပါဠိလွတ်လင်ကိုအမြဲတမ်းအမှတ်ရနေပါတယ်ငါမိစေတချိန်မှယသဗ္ဗညုတဉာဏ်ကိုရရှိမယ်ဆိုတာကကတ္တဗ္ဗဘုရားရှင်ဓမ္မသူကတိထားပြီးဖြစ်နေတယ်ဒီတော့ဘယ်တော့ငါမိစေဒီသဗ္ဗညုတဉာဏ်ရမလဲမြမကြီးကနေပြီးတော့မပြတ်သောမေတ္တာဓာတ်ဖြင့်အမြဲတမ်းဆောင်ရှက်ပြီးပြနေပါတယ်အမြဲတမ်းလှန့်ကြည့်နေတယ်ဘယ်တော့ငါမိစေတောထွက်မလဲမဲတော့ငါမိတ်ဆွေတောထွက်မလဲအသိဆောင်ခိုင်းနေတယ်။ဒီချိန်သိဒ္ဓတမင်းသားဘုရားရောက်ပြီ။သိဒ္ဓတမင်းသားဘုရားရောက်လို့တောထွက်တဲ့အချိန်ကအနောမတောင်ကန်းဆိုင်တဲ့အချိန်ခါကျတော့ဒီဂရိကာရဗြဟ္မာကြီးကဆင်းလာပြီးတော့သိဒ္ဓတမင်းသားကိုတန်ကန်းစပြီးလှူပါတယ်။ပရိက္ခာရှိပါစပြီးလှူတယ်။လှူရလိုက်တဲ့အချိန်ကမှဒီပရိက္ခာရှိဆန္ဒကိုဖြတ်ဖို့အားလုံးကြည့်တဲ့အတိုင်းဆန္ဒဖြတ်လိုက်တဲ့အချိန်ကမှဒီဆန္ဒကိုဗြဟ္မင်းကြီးကယူဆောင်ပြီးသုလမဏိဇေတိဆိုပြီးတော့တာဝရိန္ဒနတ်ပြည်မှာဇေတိတစုတည်တယ်။ဝလဲတော့အစုံကိုချွတ်ပြီးတဲ့အချိန်ခါမှာတန်ခမ်းနေပြောင်းပြီးတော့ဂရိကာရဥဒိန္ဒကြီးလှူဒန်းနေတဲ့ဂရိကာရဗြဟ္မကြီးလှူဒန်းလိုက်တဲ့ဒီတန်ခမ်းနေကိုလဲပြီးတော့ဝတ်လိုက်တယ်။ဝတ်ပြီးတဲ့အခါမှာဒီဝလဲတော့အစုံကိုကောင်းရင်ကိုမြှောက်လိုက်တယ်။ဘုရားရှင်စီအေကံဖြစ်မှဖြစ်ခဲ့ရင်ဒီဝလဲတော့အစုံဒီညီကြီးတို့ပြန်မကြပါစေတည်းဆိုပြီးတော့ဒိတ်ခံပြီးတော့ဝလဲတော့အစုံကကောင်းကင်ဖြောင်းလိုက်တဲ့အခါပြန်မကြအောင်ဂတိကာရဩရိန္ဒကြီးဘုရားကကြောင်းထွက်တဲ့ဂတိကာရဗြဟ္မကြီးကယူဆောင်ပြီးတော့အဂနိဒဗြဟ္မပြီးမှဒုဒ္ဒဇေရီဆိုပြီးတော့ဇေရီကြီးတက်စုတက်ထားပါတယ်အဝဝိုင်းက12ယုဇနာအမြင့်က12ယုဇနာရှိတယ်ယုဇနာတယုဇနာကိုဆင်မိန်လုံးနဲ့တွက်မယ်ဆိုလို့ရှိရင်အဝဝိုင်းလုံးပတ်ဒီမိုင်ပေါင်း120လောက်ရှိတယ်အမြင့်ကလည်းမိုင်မုံ120လောက်မြင့်နေတယ်။အဲ့ဒီဇေရီတော်ကိုဗာနဲ့တိဆောက်ထားတယ်။လူကြီးကအုတ်တော့သေးတော့တခုမှမပါဘူး။ယရဏ9ပါးနဲ့တိဆောက်ထား။စဉ်းစားကြည့်လား။ဒီလိုယရဏ9ပါးနဲ့တိဆောက်နိုင်တဲ့ဘဝတစ်ခုကိုဗာနဲ့ရင်းနှီးပြီးတော့ဂတိကာရဩရိန္ဒေကြီးကရောက်အောင်ယူခဲ့တယ်။တရားသီလသုဒ္ဓစာကပညာဒါတော့ဥစ္စာဒီနဲ့ဒီလိုဘဝကိုရအောင်ရင်းနှီးပြီးတော့ရှာဖွေခဲ့။လောကီစစ်တဲ့ဥစ္စာနဲ့ရင်းနှီးပြီးရှာဖွေခဲ့မယ်ဆိုလို့ရှိရင်ပေါ့။ဒီနေ့လူလောကတက္ကလောကလုံးမှာတည်ရှိနေတဲ့ယရနာတွေကိုစုပုံလိုက်ရင်ဧဝရတောင်လောက်မြင့်တဲ့တောင်ကြီးတောင်ဖြစ်နိုင်ပါမလား။မဖြစ်နိုင်ဘူး။ဧဝရတောင်ဒီပင်ငါးမိုင်ဝန်းကျင်ပဲရှိလိမ့်မယ်။အခုဂတိကာရဩရိန္ဒေကြီးဒီဖြတ်ကွက်ွယ်နေတဲ့ဒီဒုဒ္ဒဇေရီတစ်ခုကမိုင်ပေါင်း120ဝန်းကျင်လောက်ရှိနေတယ်အကြည့်တည်ယူဇနာဆင်းမိုင်လုံးနဲ့တွက်မယ်ဆိုရင်တော့မိုင်ပေါင်း140ကျော်သွားလိမ့်မယ်ဒီလောက်ကြီးကျယ်နေတဲ့ဇီတော်ကြီးတစ်စုကိုတိထကုတ်ွယ်နိုင်တဲ့ဘုရားတကာတဦးဖြစ်အောင်ဒရာသီလသုဒ္ဓသာကပညာဒီတော်ကဥစ္စာတွေဖြင့်ရည်နှီးပြီးတော့ရှာဖွေခဲ့တယ်ဒါကြောင့်လောကီစည်းစိမ်ဥစ္စာဖြင့်ရှာဖွေခြင်းလောကုတ္တရာစည်းစိမ်လို့ခေါ်ဆိုအပ်တဲ့တော်ကဥစ္စာတွေဖြင့်ရှာဖွေခြင်းဒီရှာဖွေခြင်းနှစ်ခုမှာတော်ကောင်းဥစ္စာလို့ခေါ်ဆိုအပ်တဲ့သရာသီလသုဒ္ဓဇာကပညာခေါ်တဲ့တော်ကောင်းဥစ္စာတွေကိုရင်းနှီးပြီးတော့ရှားဖွေခြင်းကပို့ပြီးတော့အဆင့်မမြင်ဘူးလားသိမြင်တယ်ဂရိကာရဩရိန္ဒေကြီးမှကြည့်သရာတရားမရှိဘူးလားရှိရှိပေါ့ဘလောက်သရာတရားအကောင်းနော်ဒီကကြီးတွေဆွမ်းထုတ်ဘူးလေဂရိကာရဩရိန္ဒေကြီးလို့15ရက်တိုင်တိုင်ပိဋိသောမနတာဘယ်နှခါမှဖြစ်ခဲ့ဘူးလားစဉ်းစားကြည့်တာနော်နောက်တစ်ခုကြည့်အောင်သရာတရားဘလောက်ကောင်းလဲဂတိကာရဩရိန္ဒေကြီးကယရဏသုံးဌံကံကံအကျိုးကိုသူကအနာဂမိမညာဘုံညာဖြစ်သူကသက်ဝင်ယုံကြည်နေတဲ့တရားကြီးတူဖြစ်တယ်။မယုံကြည်ခြင်းအတ္တရိယတရားတရားကြီးအတ္တရိယတရားကြီးကိုအနာဂမိမညာကအကျိုးမဲ့ပယ်ရှားပြီးဖြစ်နေတယ်ဂတိကာရဩရိန္ဒေကြီးရဲ့သန္တာမှာနော်။ဒါကြောင့်တရားတရားကလည်းသိကောင်းတယ်ယရဏသုံးဌံကံကံအကျိုးတရားအပေါ်နဲ့ယုံကြည်ချက်တွေသိအကောင်းတယ်ဘာကြောင့်လဲလူကိုယ်တိုင်ကကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားလို့ခေါ်ဆိုအပ်တဲ့သမုဒိယတစ္ဆာတရားတွေကိုဟိုတိုင်းမှဆိုထွန်းဖောက်ပြီးသိသလားမသိဘူးလားသိနေတယ်။ဒုက္ခတစ္ဆာအမိရနေတဲ့အဋိဌာကပိဿုပ္ပါဣဇ္ဇဒဗိဒ္ဓဩလာရိကဒုက္ခမဟိနပဏိဒဒုရတန်တိကခေါ်တဲ့တစ္ဆတ်တစ်မျိုးသောအကျင့်ဖြင့်ဒီနေ့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုလည်းပုံစံမှန်သူမသိဘူးလားသိတယ်။ဒီတစ္ဆတ်တစ်မျိုးသောအကျင့်ဖြင့်ဒီနေ့ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးဒီသမုဒိယအမိရနေတဲ့သစ္စာတရားကြောင့်တနည်းအားဖြင့်အဝိဇ္ဇာတနာဥပါဒံသင်္ခါရကံလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာတရားတွေကြောင့်သင်္ချာဖြစ်နေတယ်ဆိုတော့ကသူကအတိတ်ကပိဿုဗံကာလ၃ပါးဣဇ္ဇဒဗိဒ္ဓတဏ္ဍ၂ပါးမှာကိုယ်ရင်းမျက်မှောက်ထွင်ဖို့သိ
ဒီလိုသိရတဲ့ပုဂ္ဂိုလ်ကတဏ္ဍာမှာကံကံအကျိုးတရားကိုယုံကြည်ချက်စွန့်အင်ဒီမသိတဲ့ပုဂ္ဂိုလ်တဲ့ပေါ်ပြီးခိုင်မြဲတဲ့သဘောမရှိဘူးလားရှင်ကြီးလေဒုက္ခရံသစ္စာလေးပါးကိုသင်ဖို့သိတဲ့အတွက်အနာဂတ်မဲ့ညာဖို့ညာဖြင့်သင်ဖို့ပြီးတော့အတ္တင်္ဂရတအငိမ့်တနိဗ္ဗာန်ကိုလှမ်းပြီးတော့မြင်ထားပြီးပြီမြင်ထားပြီးဖြစ်နေတဲ့ဒီတော်ကောင်းကမိမိကဲ့သို့နိဗ္ဗာန်ကိ
ကိုယ်တိုင်မြတ်မောထွန်းပေါ်သိတဲ့အတွက်ဒီအတ္တင်္ဂရတအငိမ့်တနိဗ္ဗာန်ဒီဧကံရှိ၏ဆိုတဲ့ယုံကြည်ချက်တရားတရားတွေလည်းခိုင်မသွားဘူးလားခိုင်သွားတယ်။ငါလိုအတ္တင်္ဂရတအငိမ့်တနိဗ္ဗာန်ကိုမြတ်မောပြုနိုင်တဲ့မဂ္ဂင်ရှင်ပအကျင့်များတရားကိုလက်တွေ့ကျင့်နေတဲ့အရိယာတန်ခါးတွေသင်္ချာရှိတယ်ဆိုတာလည်းလက်မခံနိုင်ဘူးလားလက်ခံနိုင်သွားပြီယုံကြည်ချက်တွေသိခိုင်နေတယ်။ဒါကြောင့်ဒီတရားဆိုတဲ့သူတော်ကောင်းဥစ္စာကိုသူကရင်းနှီးထားတယ်။ဒီလက်ဆေဘဒီလက်နိစ္စနေတဲ့သူတော်ကောင်းကြီးဖြစ်ပါတယ်နော်။ဒီလဆိုတဲ့သူတော်ကောင်းဥစ္စာကိုလည်းသူကယဉ်ညှိထားတယ်။သုဒ္ဓသုဒ္ဓဆိုတာကတော့ဦးဇင်းတို့ဘုရားရှင်ဟောနေတဲ့တရားတွေကိုအာဂမသုဒ္ဓလို့ခေါ်ဆိုအပ်တဲ့သင်္တိအဓိကမသုဒ္ဓလို့ခေါ်ဆိုအပ်တဲ့ကျင့်တိဒီသင်္တိကျင့်တိနှစ်မျိုးဖြင့်ဘုရားရှင်ရဲ့တရားတွေကိုဟိုတိုင်းမှာဆိုသိတာ။ဒါတော့ဘုရားရှင်တရားတွေကိုဟိုတိုင်းမှာဆိုသိတယ်ဆိုတဲ့ဒီအပိုင်းနဲ့ပတ်သက်လို့ပြိကတော်မှာနှုတ်ကအကုန်ဆောင်တယ်ဒီလိုတော့မဆိုလိုပါဘူးနော်။ဘုရားရှင်ကမေဖို့နိဗ္ဗာန်ရောက်ကြောင်းကြည့်တဲ့နေ့ကိုတွင်ချပြီးဟောတဲ့အပိုင်းမှာဝိရိက3မုံ၌မဂ္ဂင်7ပါးအကျင့်များတရားကြည့်စဉ်တွေကိုအသိစိတ်ဟောထားတယ်။ဟောထားလိုက်တဲ့အခါကျတော့ဝိရိက3မုံကိုအစီညှစ်ပြီးတော့ထုတ်ယူခဲ့တော့ဗောဓိဘက္ခိယတရား39ပါးထွက်လာတယ်။ဒီကြည့်စဉ်တွေပဲဗောဓိဘက္ခိယတရား39ပါးကိုထပ်ပြီးအစီညှစ်ပြီးထုတ်ယူခဲ့တော့မဂ္ဂင်7ပါးမဂ္ဂင်7ပါးကိုအစီညှစ်ပြီးတော့ထပ်ပြီးထုတ်ယူခဲ့ရင်သီလကျင့်စဉ်မမာတိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့သိက္ခာ300အကျင့်များထွက်လာတယ်။အဲ့ဒီသိက္ခာ300အကျင့်များဒီထဲမှာသီလဆရာကဘာခေါ်တယ်။ခုလူပေါ့သူက7ပါးညဲ့တော့7ပါးလောက်တော့သူသင်္တိကျင့်တိဒီနှမျိုးနဲ့တိထားဖို့လိုတယ်။သမာဓိဆိုတာကဘာခေါ်တယ်။သူကသမာဓိစခန်းမှာလည်းသင်္တိကျင့်တိဒီနှမျိုးဖြင့်တိထားဖို့တော့လိုတယ်။ပညာဘာလဲသူသိနေတဲ့ပညာကသမာဓိဖြင့်ဉာဏ်ပညာဘာကိုသမာဓိဖြင့်ခေါ်လဲခဏခဏရှင်းနေပါလား။ဒုက္ခဉာဏံဒုက္ခသမုဒိဉာဏံဒုက္ခនិရောဓဉာဏံဒုက္ခនិရောဓဂามိနိယပရိပရာယဉာဏံဒုက္ခသစ္စာသိနေတဲ့ဉာဏ်သည်မမ္မာဒိဋ္ဌိသမုဒိယသစ္စာကိုသိတဲ့ဉာဏ်သည်မမ္မာဒိဋ္ဌိនិရောဓသစ္စာကိုသိနေတဲ့ဉာဏ်သည်မမ္မာဒိဋ္ဌိမဂ္ဂသစ္စာကိုသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိသို့သမ္မာဒိဋ္ဌိဆိုတဲ့ပညာသူတော်ကဥစ္စာကြီးဂတိကာရဥရိတဲ့တဏ္ဍာမမရှိဘူးလားရှိတယ်ဒါတော့ဒီဒုက္ခသစ္စာဆိုတာကဘာလဲခဏခဏပြောနေတယ်တစ္ဆေတမျိုးသောအကျင့်ဖြင့်ဒီနည်းဥပါဒနဲ့ခန္ဓာ၅ပါးဒုက္ခသစ္စာတရားပဲအဲ့ဒီဒုက္ခသစ္စာတရားကိုသင်္တိကျင့်တိဒီအသိနှမျိုးဖြင့်တော့သိရမယ်အဲ့ဒါလောက်တော့အနည်းဆုံးလေ့ကျင့်ရတယ်ဒါတော့ယုံ28ပါးဆိုတာကဘာလဲပထမသင်္တိအနည်းနဲ့လေ့ကျင့်ရတယ်ဒီယုံတွေကိုဘယ်ပုံဘယ်ဘက်ဘယ်နည်းလမ်းအဖြစ်ရှုရမလဲရှုပုံစနစ်ကိုသင်္တိအနည်းနဲ့ပထမလေ့ကျင့်ရတယ်နောက်လက်တွေ့ကျင့်ဆင်းပြီးတော့လေ့လာရတယ်ရှုရတယ်ရှုလိုက်တဲ့အချိန်ကမှကိုယ်တိုင်မျက်မှောက်ဒီယုံတွေကိုထွန်းဖောက်ပြီးသိခဲ့ရင်ဒါကကျင့်တိအဖြစ်ကုသပါနန္ဒရားဒီမှာလည်းထုံနီ၎င်းပဲအတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးလည်းထုံနီ၎င်းပဲအစ္ဆတခန္ဓာ၅ပါးဗိဒ္ဓခန္ဓာ၅ပါးမှာလည်းထုံနီ၎င်းပဲအဲ့ဒီလိုယုတ်တရားနန္ဒရားခန္ဓာ၅ပါးဒီကိုသင်သိကျင့်သည်ဒီနှစ်သိဖြင့်တော့သိဖို့လိုတယ်အဲ့ဒီသုတ္တရားရှိတယ်ဒါရင်လားဆိုတော့မကတိဘူးသမုဒိယသစ္စာအမြင်ရနေတဲ့အကြောင်းကျိုးဆက်ပြိစ္ဆာသဘောပါသဘောတရားတွေရှိတယ်ဒီအကြောင်းကျိုးဆက်ပြိစ္ဆာသဘောပါသဘောတရားတွေကိုဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ရှုပါသုံးသပ်ရမယ်ဆိုတဲ့ကျင့်စဉ်စနစ်ကိုသင်သည့်အနေနဲ့ပထမဆရာသမားထံမှချင့်ကပ်ပြီးလေ့ကျင့်ရတယ်။လေ့ကျင့်လာတဲ့အချိန်ကမှနည်းစနစ်တွေရတော့ဒီနည်းစနစ်အတိုင်းမိမိကစနစ်တကျကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးတော့တစ်ဆင့်တက်ပြီးကျင့်ရတယ်။ကျင့်လိုက်လို့သိကြရင်ကျင့်သည့်အစဉ်ကုသွားတယ်။အာဂမတုဒ္ဒအဓိကမတုဒ္ဒပဲ။အဲ့ဒီအာဂမတုဒ္ဒအဓိကမတုဒ္ဒခေါ်တဲ့ဒီသင်သည့်ကျင့်သည့်ဒီနှမျိုးဖြင့်ဒီဒုက္ခသစ္စာတရားသမှုတရားသစ္စာတရားကြီးကိုတော့အနည်းဆုံးသိအောင်လေ့ကျင့်ရပါတယ်။လေကျင်ခန္ဓာကအောင်မြင်တဲ့အချိန်ခါကျတော့မှဒီဒုက္ခသစ္စာသမုဒိယသစ္စာအမြင်ရနေတဲ့ဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတွင်ဉ္ဇဝိပဿနာရှုရတယ်။အဲဒီလိုဝိပဿနာရှုလိုက်လို့ဝိပဿနာဉာဏ်ကြီးရဲ့အဆုံးခါမဲ့ညာဖုန်ညာပေါ်ခဲ့ရင်တော့ဒုမဲ့ညာဖုန်ညာတို့ဖြင့်ဖင်းဖောက်ပြီးသိရတဲ့အတ္တင်္ဂရတအနိစ္စနိဗ္ဗာန်ကြီးကိုများအကယ်၍မျက်မှောက်ပြုနိုင်ခဲ့မယ်ဆိုရင်ထိုအချိန်ခါမှသူ့ရဲ့ပညာသည်အထူးထင်ရောက်သွားပြီနော်။ဒါကြောင့်သရာသီလသုဒ္ဓသာကပညာအဲ့ဒီသူတော်ကဥစ္စာ၅ပါးကိုယဉ်နှိမ့်ပြီးတော့မှရှားဖွေခဲ့တဲ့အတွက်ကြောင့်အခုလောအစဉ်တမ်းမြင့်နေတဲ့ဇီတော်ကြီးတစ်စုကိုဒီထက်ကိုယ်ွယ်နိုင်တဲ့ဘုရားတရားကြီးဖြစ်
စ်ခဲ့ရတယ်။ဒီတော့လူလောကမှာလူတို့ရဲ့လုံလဝရိယစွန့်အင်ဖြင့်ရှာဖွေကြည့်ပါ။ဒီလောက်အစင်တမ်းမြင့်နေတဲ့ဇီရောကြီးတဆူကိုတိထကိုယ်ကွယ်နေတဲ့စွန့်အားနှစ်ပေါင်းညာနဲ့ချီပြီးကျင့်တော်လည်းဖြစ်နိုင်ပါမလား။ဖြစ်နိုင်တဲ့သဘောတော်တော်လေးနည်းနည်းနော်။ဒီတော့လောကီရှင်တဲ့ဥစ္စာဖြင့်ယင်းဤရှာဖွေပြီးတော့စည်းစိမ်ဥစ္စာချင်းလိုက်ရှာဖွေတဲ့စနစ်တဲ့လောကုတ္တရာဖြစ်တဲ့တရားကဥစ္စာတွေနဲ့ရင်းနှီးပြီးတော့စည်းစိမ်ဥစ္စာကိုရှာဖွေခြင်းဒီပို့ပြီးတော့အပြစ်လဲကျင့်တယ်အစင်တမ်းလဲပို့ပြီးတော့မြင်ပါတယ်။လက်တန်းကြည့်လိုက်မယ်ဆိုလို့ရှိရင်ကဘာပေါင်း18000အထိတက်တန်းရှင်းနေတယ်။နောက်တစ်ခုပြန်ကြည့်အောင်ကိလေသာအငြိစ်ဘက်ကပြန်ကြည့်လိုက်မယ်ဆိုရင်လည်းရာဂကာမရာဂနဲ့ဒေါသတွေကျင့်ရှင်နေသည်။ဘဝတစ်ခုကိုသူကမလွဲမချောင်သာလို့လက်ခံရတယ်ဆိုတော့လေထိုဘဝတည်းသူ့အတွက်နောက်ဆုံးဘဝဖြစ်နေပြီ။နောက်တဲ့ဘံဘဝတက်မှာပြိတ္တတိနေရမှုတို့တည်းမရှိတော့ဘူး။အမတန်စိတ်ချထားရ။လောကီစည်းစိမ်ဥစ္စာဖြင့်လောကီစည်းစိမ်ဥစ္စာတွေကိုရင်းနှီးပြီးတော့လိုက်ရှားခွင်နေတဲ့စနစ်ကတော့ဒီလိုအပေပေးကြီးမှစနစ်တကျစိတ်ချလက်ချယုံကြည်စိတ်ချရတဲ့သဘောမျိုးရှိသလား။မရှိဘူး။ဒီစည်းစိမ်ဥစ္စာတွေအပေါ်မှာတွေ့တတ်တတ်မဲ့နေတဲ့စိတ်ထားနေဖြင့်ဘဝတစ်ခုကိုအဆုံးသတ်ခဲ့ရရင်လဲအပေလေးပုံရောက်ခြင်းသောဘနိုင်တယ်နော်ယေကြီးတဲ့ဥစ္စာတွေကိုအကြောင်းပြုပြီးတော့မကျေနပ်ချက်တွေအကောင့်နေတော့စိမတန်တော်မှုတွေအကောင့်နေတော့ဘဝတခုအဆုံးသတ်ခဲ့ရရင်လည်းအပယ်လေးပေါ်ရောက်ချင်းရောက်နေတယ်ယေကြီးတဲ့ဥစ္စာတွေနဲ့နောက်တစ်ခါမတွေ့ဒီတက်ချီတက်မဲ့ကာမဝတ္ထုခေါ်ဆိုအပ်တဲ့စိစဉ်ဥစ္စာတွေနဲ့နောက်တစ်ခါမတွေ့တော့ခွဲခြင်းဖြင့်နောက်ဆုံးပိတ်ခွဲကြရတော့မယ်ဆိုတာသိခဲ့ရင်လည်းဝမ်းနဲ့ကြည်ကမှုတွေဖြစ်ပြီးတော့ဘဝတခုကိုအဆုံးသတ်ခြင်းသတ်ရမယ်အဲဒီလိုသတ်ခဲ့ရင်လည်းအပယ်လေးပေါ်ရောက်ချင်းရောက်သွားနိုင်တယ်ဒါကြောင့်လောကီစည်းစိမ်ဖြင့်လောကီစည်းစိမ်တွေကိုရောက်အောင်ရှာဖွေခြင်းသည်အရှုံးများများတွေ့ဗราတိလသုတ္တဇာကပညာခေါ်တဲ့သူတော်ကဥစ္စာဒီဖြင့်သာလျင်စည်းစိမ်ဥစ္စာကိုရှာဖွေခြင်းကပို့ပြီးတော့အစဉ်တန်းလဲမြင့်တယ်ပို့ပြီးတော့လဲသိချရတယ်။အိုဘိနာဘိတေဘိမှလည်းထုတ်ဆောင်ကဲတင်ပေးတယ်လဲစွမ်းအားလဲအပြည့်ဝရှိနေတယ်။ဒါကြောင့်ဂတိကာရဩရိဏေကြီးကိုစံထားပြီးတော့ဒီနေ့တရားနာနေတဲ့ပြိတ္တအပေါင်းသူတော်ကောင်းတို့ကလည်းသရတိလသုတ္တဇာကပညာခေါ်တဲ့သူတော်ကောင်းဥစ္စာတွေကိုရင်းနှီးပြီးတော့နော်ဘဝတစ်ခုဆိုတာရှိခဲ့ရင်ရှာဖွေကြပါလို့တင်ကျွန်းပါနော်တို့တော့ဒီသူတော်ကောင်းဥစ္စာတွေကဘဝဆိုတဲ့အစဉ်တည်းမြင်တဲ့ဘဝတစ်ခုကိုသာရှာဖွေလို့ရတယ်ဒီလိုတော့မဟုတ်ပါဘူးသူကနိဗ္ဗာန်ကိုတာဆူထတဲ့သူတော်ကောင်းဥစ္စာများဖြစ်ပါတယ်နော်နိဗ္ဗာန်မရမီစာကြဘဝတစ်ခုကိုလက်ခံခဲ့ရမယ်ဆိုရင်ဂတိကာရဩရိန္ဒေကြီးတို့လိုအစဉ်အတည်းမြင်တဲ့ဘဝကနေပြီးတော့နိဗ္ဗာန်ကိုကုကြရမယ်ဆိုရင်တော့မိမိတို့အတွက်ပိုမကောင်းဘူးလားပိုကောင်းနေတယ်သို့တော့ဒီဘဝမှာပဲမေဖို့နိဗ္ဗာန်ကိုအပြည့်တန်ရဟန္တာဖြစ်ရှင်ပါတယ်ဆိုရင်တော့ဒါကတော့အကောင်းဆုံးပဲနော်အဲ့ဒီအစဉ်အတိမကြိုးစားနိုင်ခဲ့ရင်တော့ဂတိကာရဩရိန္ဒေတို့လိုအစဉ်မျိုးကိုတော့မိမိတို့ကမျှော်မှန်းဖို့လိုအပ်ပါတယ်အဲ့ဒီဒီဘဝမှာပဲရဟန္တာဖြစ်ရှင်တယ်ဆိုလို့ရှိရင်လည်းဘာလို့ရမလဲဒီသရသီလသုဒ္ဓသာကပညာဒီတော့ကဥစ္စာ၅ပါးပြည့်စုံအောင်ပဲကျူစာမှဖြစ်ပါတယ်။ဒါကြောင့်ဘဝတစ်ခုလက်ခံရမယ်ဆိုလို့ရှိရင်ဒီတော့ကဥစ္စာတွေနဲ့ပြည့်စုံပြီးတော့ဘဝတစ်ခုကိုရှာဖွေခြင်းဖြင့်မြင့်မြတ်တယ်။ဘဝကိုမလိုချင်ပါဘူးသန္တာဝစီရဲ့ဒုက္ခကိုဆုံးမြင်ပါတယ်ဆိုရင်လည်းဒီတော့ကဥစ္စာ၅ပါးဖြင့်ဇာလျင်ဒီနိဗ္ဗာန်ကိုရှာဖွေရမှာဖြစ်တယ်။ဒါကြောင့်ဘုရားရှင်ကဒီနေရာမှာဥပမာလေးနဲ့ဆက်ပြီးဟောတယ်နော်။သရတရားရှိတဲ့အမျိုးကောင်းသားအမျိုးကောင်းသမီးမှရနိုင်တဲ့ဒီအကျိုးအနိဒိနေနဲ့ပတ်သက်လို့နော်။တိယဓမ္မိပင်ခွေသူဘူမိယသတုမဟာဗတ္တိမဟာနိတောတောသမန္တပခိဏပရိဒရဏဟောတိဧဝမြောကောဘိခွေတတောကုလဘုဒ္ဓောမဟုနောဇနတောပရိဒရဏဟောတိဘိခုဏဘိခုဏိနာဥပဒကနာဥပတိကနန္တိဘိခဝေစေတယံတို့သမေဘူမိဘကေသူဘူမိယသတုမဟာဗတ္တိသူဘူမိယညင်ညောတောမြေအပြင်ဝဲသတုမဟာဗတ္တိလမ္မလေးပြပေါင်းစုံရအရ၌မဟာနိဒောတောပုတ်ရောက်လျက်ရှိသောယင်းကြောင့်မြင်ကြည့်သည့်တမန္တဝဉ္ဇပါချရရှင်ပြေနာမဘက္ခိဏခေအပေါင်းတို့ရဲ့ပရိဒရဏပုတ်ဟောလိလျောင်ဖြစ်ကိုရာသည့်ဟောတိတရားထာပြီဖြစ်တဲ့ကဲ့သို့ဘိက္ခဝေစေတယံတို့ဧဝမေဝကောဤဥပမအတုသာလျှင်မတ္တကုလဘုဒ္ဓောတရားတရားထင်ရှားရှိနေတဲ့အမျိုးကောင်းသားအမျိုးကောင်းသမီးသည်မဟုန်သောသနတများစွာသောလူအပေါင်း၏ပရိဒရဏကိုယ်ကိုယ်လိလျောင်ပုတ်ဟောဖြစ်ကိုရာသည့်ဟောတိဖြစ်ပေါ်တတ်ပေ၏ဗရာတရားရှိတဲ့ပုဂ္ဂိုလ်ဟာနော်လူများအပေါင်းရဲ့ပေါင်းအောင်ရှင်ရောမိခွေရဖြစ်တတ်တယ်လမ်းမလေးပြပေါင်းဆုံးတဲ့နေရာတစ်ခုမှာညီညောင်မင်းကြီးတစ်ခုရှိခဲ့မယ်ညီညာတဲ့မြေအဖို့မှာပေါက်ရောက်နေတဲ့ညီညောင်မင်းကြီးတစ်ခုရှိခဲ့မယ်ဆိုရင်ဒီညီညောင်မင်းကြီးဒီ
အတောင်ရှိတဲ့မြက်အပေါင်းတို့ရဲ့ပုံအောင်လီလျောင်းမိခေါ်ရာဖြစ်နေတယ်လို့လောကမန္တရာတရားထင်ရှားရှိနေတဲ့အမျိုးကောင်းသားတဦးအမျိုးကောင်းသမီးတဦးထင်ရှားရှိကြမယ်ဆိုရင်လေဒီအမျိုးကောင်းသားအမျိုးကောင်းသမီးဒီများစွာသောလူအပေါင်းတို့ရဲ့ကိုယ်ကိုယ်လီလျောင်းပုံအောင်မိခေါ်ရာဖြစ်နေတယ်ဘယ်လိုလဲဘေကုဏဘေကုဏီနာဥပါဒကနာဥပါတိကနာယဟန်ယောက်ျာပရိသတ်ယဟန်မိမပရိသတ်လူဥပါဒကယောက်ျာပရိသတ်လူဥပါတိကမပရိသတ်ဒီပရိသတ်၄ပါးတို့ရဲ့ပုံအောင်လီလျောင်းမိခေါ်ရာဖြစ်နေတယ်စဉ်းစားကြည့်ပါမိမိကတရားတရားရှိနေလို့မိမိကိုလာပြီးတော့သူတော်ကောင်းတွေကဘုံအောင်လီလျောင်းမိခွေရအဖြစ်နဲ့လာပြီးချင်းကကြတဲ့ဆိုရင်မိမိအတွက်အကျိုးရမလားအကျိုးရှိမလားအကျိုးရှိလိမ့်မယ်ခုဂတိကာရဥဒင်းတဲ့ကြည့်တော့မိသားစုကြည့်ပေါ့နော်သာခပတဖလူပေတောခဏီမဝမဟာတုမောမူလဝဖလာတံပါနောပဋိဒါဟောတိပခိနံအခက်အရွက်တွေနဲ့ပြည့်စုံပြီးတော့လုံးပတ်ပင်းစည်းတွေနဲ့လည်းအကောင်တောင့်တင်းနေတဲ့မေဘင်းကြီးတခုရှိတယ်အတိအပွင့်နေကလည်းဝေဆန်နေပြီဆိုကြဆိုအဲ့ဒီလိုဝေဆန်နေတဲ့ဒီသစ်ပင်ကြီးတွေနဲ့အပေါင်းတို့ရဲ့တိယာထောက်ရာတိယာဖြစ်တယ်မနောရမေအာရဏိသေဝန္တိနံဝိဟင်္ဂမဆာယံဆရာတိကယန္တိဖလတဖလဘောဇီနောကောင်းရင်ကိုပြန်တတ်နေတဲ့ငယ်အပေါင်းတွေကနော်မွေးလျော်ပွဲကောင်းတဲ့ဒီသစ်ပင်ကြီးကိုအရေးအလိုရှိတဲ့ငယ်တွေကလည်းအရေးအတွက်လာကြတယ်အတိအလိုရှိတဲ့ငယ်တွေကလည်းအတိအတွက်ဒီပြည်တော်မင်းကြီးကိုသင်္ကကြရတယ်နော်တိဝါတိလသမ္ပနတတံပုရိသပုဂ္ဂလနိဝတ္တဥတ္တေအထထတောရတံသတိလံဘုဒ္ဓောအဲ့ဒီပုံစံအတိုင်းပဲ